ဒီနေ့အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့ပြည်တွင်းဒီပါကတော်လန်ပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်တို့ကျင်းပပြုလုပ်တဲ့အစီအစဉ်ကတော့ဒီ Project The Key ရဲ့ကန်ထူးရှင်ရွေးချယ်မဲ့အစီအစဉ်ဖြစ်ပါတယ်ကျွန်တော်ကတော့ဖြူတီယာဖြစ်ပါတယ်ခင်ဗျာကျွန်မကတော့ဒဇင်ညောင်ဖြစ်ပါတယ်အားလုံးနဲ့ဆုံတွေ့ရဝမ်းသာပါဟုတ်ကျွန်တော်တို့နှစ်ယောက်ကဒီနေ့မှာ Host အနေနဲ့ပါဝင်ဆောင်ရွက်တော့မှာဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ဒီ Project ကဒါဟိုခံမှန်းထားတဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ငွေကြေးပမာဏအပြင်ဆိုလဲအောင်မြင်ခဲ့တဲ့ Project လို့ပြောလို့ရတယ်ဒါအပြင်ပေါ့နော်ကျွန်တော်တို့တော်လန်ပြည်သူတွေရဲ့ဒါစိတ်ဓာတ်ကိုပြသရာရောက်တဲ့ဟိုရလက်လို့လည်းပြောလို့ရတယ်ပေါ့နော်ဒါပြည်သူတွေကခုချိန်ထိဟိုဒါသွေးမအေးသေးဘူးတဆွမ်းတဲ့နေရာနေပါဝင်နေကြသေးတယ်ဆိုတော့ဒီ campaign ကနေတစင်ဒါသတင်းစကားပါလိုက်ရလဲရောက်တာမဟုတ်လို့အဲပြည်သူအားလုံးအဖွဲ့ရဲ့စိတ်ဓာတ်ကိုလည်းဒါပို့ပြီးတော့မြင့်တက်သွားစေခဲ့မယ်လို့ကျွန်တော်တို့ယုံကြည်တယ်ပေါ့နော်ဒါအပြင်ဒီ The Key Project လှုပ်ဆောင်နေတဲ့ကာလမှာပေါ့နော်တက်တက်ဆန်ဆန်ပဲကျွန်တော်တို့အမေစုမွေးနေ့ရှိခဲ့တယ်ပြီးတော့အာဇာနည်နေ့ရှိခဲ့တယ်ပေါ့နော်အဲ့တော့မေစုမွေးနေ့မှာဆိုရင်လည်း Project Thankful 79ဆိုတဲ့အစီအစဉ်လေးနဲ့တရက်တာပေါ့နော်ကျွန်တော်တို့ဒေါ်လန်ပြည်သူတွေစုပေါင်းပြီးတော့မှဒီဟိုမဲလက်မှတ်တွေဝယ်ခဲ့ကြတယ်ပေါ့နော်အဲ့လိုပဲအာဇာနည်နေ့မှာလည်း Thankful Our Hero ဆိုတဲ့အစီအစဉ်လေးမှာတရက်တာပါဝင်ခဲ့ကြတယ်ဒီအစီအစဉ်တွေကလည်းဒါအောင်မြင်မှုရခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ပါဝင်ပေးကြတဲ့ဒေါ်လန်ပြည်သူများတယောက်ချင်းစီတိုင်းကိုကျေးဇူးတင်ရှိတဲ့အကြောင်းကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီ project The Key နဲ့ပတ်သက်ပြီးတော့အစအဆုံးပါဝင်ကူညီခဲ့တဲ့သူတွေအများကြီးရှိပါတယ်ဟုတ်ဒီထဲမှာမှကို OP J ဒါဟိုတယ်ကြီးရောနော်ပြက်ပြက်တတလှူလိုက်တာပေါ့နော်ဆိုတော့ကို OP J ကျေးဇူးတင်ပါတယ်နောက်ပြီးတော့နိုင်ငံတကာ fundraiser ကန်ဆတ်မဲ့ရောင်းပေးတဲ့ Ego Monoma တွေအားလုံးကျေးဇူးတင်ပါတယ်အဲနောက်ပြီးတော့ WLMF အဖွဲ့သားတွေနောက်ဒီ live broadcasting ပေါ့နော်လုပ်ပေးနေတဲ့ team member တွေအားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဒီ project တစ်လျှောက်လုံးเนาะကူညီခဲ့တဲ့ social influencer တွေအားလုံးလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ခင်ဗျအဲ့တော့ဒီ project တကီးပြုလုပ်နေတဲ့အချိန်မှာပေါ့เนาะမာတော်လန်ပြည်သူတယောက်တင်ထားတဲ့ post လေးတစ်ခုလည်းရှိတယ်ဒါလေးကလည်းကျွန်တော်တို့ဟိုအမှတ်မထင်ပေါ့เนาะဟိုကျွန်တော်တို့စိတ်ကမတော်လေးနှွေးထွေးသွားရတဲ့ post လေးပါသူကတော့ဗာလဲဆိုတော့ဒီတကီးလုပ်နေတဲ့အချိန်မှာပဲတက်တက်ဆန်ဆန်ပေါ့เนาะကျွန်တော်တို့အိမ်တကားတော့ရိုက်ဖွင့်ပြီးတော့မှအိမ်ပြန်ခွင့်ရသွားတဲ့ဟို post တွေနော်ဒီလေကစိစိလို့ကြားလာရတယ်ဆိုတော့ဒါတိတ်ကောင်းနှမိတ်ကောင်းဆိုတဲ့ပုံစံလေးနဲ့သူပြောထားတာပေါ့နော်ဆိုတော့အဲ့တော့ကျွန်တော်တို့ဒီပြည်သူအားလုံးလည်းမကြခင်မှာဒါအိမ်ပြန်ခွင့်ရကြတော့မယ်လို့ကျွန်တော်တို့အနေနဲ့လည်းခံစားရပါတယ်ပေါ့နော်ဆိုတော့ဒီတော့မဟုတ်လို့သက်ဆိုင်တဲ့သူတွေအကုန်လုံးကိုကျေးဇူးတင်ရှိကြအောင်ကျွန်တော်ပြောချင်ပါတယ်အဲ့တော့ကျွန်တော်တို့အစီအစဉ်ရဲ့ဒါပထမဆုံးအစီအစဉ်လေးနဲ့ပေါ့နော်အကိုကြီးခုံမင်းကိုနိုင်ပြဖို့ထားတဲ့ဗီဒီယိုလေးကိုကျွန်တော်တို့ဖွင့်ပြပါမှာဖြစ်ပါတယ်ဟုတ်ကဲ့အားလုံးရဲ့မိသားစုအိမ်တွေကိုပြန်မဲ့လမ်းပေါ့နော်ကိုအိမ်ကိုပြန်ပြီးတော့ဖွင့်ရမယ်အတော့တွေပေါ့အဲ့ဒီအတွက်အဲ့ဒီဒီတင်ငတာနဲ့ပဲတကီးဆိုပြီးတော့ကျွန်တော်တို့ဒီကမ်ပိန်းကိုလုပ်ခဲ့ကြတယ်အောင်မြင်ခဲ့တယ်အောင်မြင်ခဲ့တယ်ဆိုတဲ့နေရာမှာတော့ခက်ခဲခဲ့တာပေါ့နော်အားလုံးနဲ့အားစိုက်ခဲ့ရတာကွာအထူးသဖြင့်တော့တော့ဒီဟိုတယ်ကိုတူးရီသောပိုင်ဆိုင်မှုကနေပြီးတော့အများပိုင်နဲ့ဖြည့်ရမယ်တော်လန်ရေးအတွက်လည်းတကယ်အင်းနဲ့အားနဲ့ဖြည့်ခဲ့တယ်ဆိုတာကိုတော့စိတ်ကူးစိတ်သားနဲ့မကဘူးပေါ့နော်ရဲရဲရောရောစပြီးတော့ဟိုအလုံးလုံးနိုင်ခဲ့တဲ့အညီတွေကိုလည်းကျေးဇူးတင်ပါတယ်နောက်တစ်ခုကဒီအခါကိုအောင်မြင်ဖို့တက်ဆိုတော့တူးတူးတယောက်ကောင်းနဲ့မရဘူးဗျဒါတကဘာလုံးရောက်နေကြတဲ့သူတွေကဝိုင်းပြီးတော့လောက်အားတွေရောဉာဏ်ပညာတွေရောဖြည့်ကြတာအောင်မြင်ပြီပေါ့နော်အခုဟုတ်ပြီဒီလိုအောင်မြင်မှုတက်ကောဒီချိန်ဖြစ်နေတဲ့ဒေါ်လာကြီးအနေထားကလည်းနောက်ဆုံးပွဲသိမ်းအချိန်တွေကိုရောက်နေပြီအဲ့တော့ကျွန်တော်တို့ဖက်စစ်တပ်ကကြာရှုံးနေတဲ့အချိန်မှာပြည်သူအောင်ပွဲအပိသက်ယူနိုင်အောင်လို့ထပ်ပြီးတော့လောက်အားတွေဉာဏ်ပညာတွေဝိုင်းပြီးတော့ထိုက်ဝင်ကြပါဒီဘာနာရေးမျက်နှာစာရဲ့နော်တန်တမာရေးမျက်နှာစာရဲ့နော်စိတ်ဓာတ်စစ်စင်ရေးမျက်နှာစာရဲ့အဲ့ဒီမျက်နှာစာ၃ခုမှာကျွန်တော်တို့ရတဲ့အင်အားတွေဝိုင်းပြီးတော့ထဲကြပါနောက်ဆုံးအချီဖြစ်နေတဲ့တကြောင်တပန်နဲ့ညီတချီတဲ့ယုံလိုက်ကြပါဖက်စစ်တပ်ကြာရှုံးနေတဲ့အချိန်မှာပြည်သူတန်လာရင်တခါတည်းအောင်မြင်အောင်လို့ဘို့အတွက်ပေါ့နော်အားလုံးကလောက်အားတွေဉာဏ်ပညာတွေအပြည့်ထည့်ပေးကြပါလို့ကျွန်တော်တိုက်တွန်းပါတယ်ဒီပွဲမှာတော့ဟာလာမဲနိုင်ကြတဲ့အခါမှာပေါက်တဲ့သူပေါက်မယ်မပေါက်တဲ့သူမပေါက်ဘူးဒါကကြံစည်ကိစ္စမဟုတ်ဘူးအနာဂတ်အတွက်ပြည်ဝင်ခွင့်လက်မှတ်တွေကိုစီရထားပြီးဖြစ်တဲ့အတွက်အဲ့ဒီအပေါ်မှာကြည်ကျင်နက်နက်ရှိကြမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်အဲ့တော့ပါဝင်ခဲ့သူအားလုံးကိုကျေးဇူးတင်လို့ဆက်ပြီးတော့နောက်ဆုံးတိုက်ပွဲမှာလည်းအားအပြည့်ထည့်ပြီးတော့အတူယုံပေးကြပါလို့တိုက်တွန်းပါတယ်ရေတော့ဘုံအောင်လို့အောင်လေပြီဟုတ်ကဲ့ပါခင်ဗျအဲ့တော့အကိုကြီးကိုမင်းကွန်နာပြောသွားသလိုပဲပေါ့နော်ကျွန်တော်တို့အခုဒီ project တကီးမှာရခဲ့တဲ့ရလက်တွေကဒါအားလုံးရဲ့ပေါင်းစည်းမှုတွေပေါ့နော်ပညာအားနဲ့တက်နိုင်တဲ့လူကပညာအားနဲ့အဲငွေချေးတက်နိုင်တဲ့လူကငွေချေးပေါ့နော်ဒီနာမည်ကုန်တဲ့ဒါထင်ရှားတဲ့သူတွေကလည်းတို့ရဲ့နာမည်ကိုအသုံးပြုပြီးတော့မှဒီ project အောင်မြင်ဖို့အတွက်လှုပ်ဆောင်ခဲ့ကြသလိုဒါအင်းကနေ click လုပ်နိုင်တဲ့သူတွေကလည်းဒီ click အားနဲ့ပါဝင်ခဲ့ကြတဲ့အတွက်အားလုံးပေါင်းစည်းခဲ့တဲ့အဲကျွန်တော်ရလက်လို့လည်းပြောလို့ရတယ်ပေါ့နော်ပြီးတော့ဒါအကိုကြီးကိုပေါ်ပြောသွားသလိုပဲအခုချိန်ကဒါကျွန်တော်တို့အားလုံးတတန်းနဲ့ညီတချီတဲ့ယုံရမယ်အချိန်လည်းဖြစ်တယ်ပေါ့နော်ဆိုတော့အတော့ဒါကျွန်တော်ဆက်လက်ပြီးတော့မှအင်တိုင်းအားတိုင်းနဲ့ပါဝင်သွားကြဖို့လည်းအရေးကြီးတယ်ဆိုတော့ကျွန်တော်တို့ထပ်လောင်းပြီးတော့ပြောချင်ပါတယ်ပေါ့နော်အဲ့တော့မအားလက်တဲ့ဂျာကဒီဗီဒီယိုဖိုင်လေးပေးပို့ပေးတယ်အကွေကြီးကိုပေါ်ကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျ
ဟုတ်ကဲ့ပါနောက်ထပ်အဆီဇင်တစ်ခုအနေနဲ့ဒီ project တကြီးရဲ့အောင်မြင်မှုအခြေအနေနဲ့ကန်ဆယ်မဲ့ဖွင့်လှစ်မဲ့ပုံစံကိုကိုဖြိုးကရှင်းပြပေးမှာဟုတ်ကဲ့ပါခင်ဗျာဒီ project တကြီးမှာစုစုပေါင်းရောင်းချခဲ့ရတဲ့မဲလက်မှတ်အရေအတွက်ကတော့6,292ဆောင်ဖြစ်တယ်ပေါ့နော်ကျွန်တော် page မှာတင်ထားပြီးတဲ့နောက်ပိုင်းမှာတစ်ဆောင်ထပ်ဝယ်တဲ့အတွက်ဒါ6,292ဆောင်ဖြစ်သွားပါတယ်အဲ့တော့စုစုပေါင်းဒီခံမှန်းပမာဏငွေပမာဏဆိုရင်တော့ American Dollar 6,300 ကျော်နဲ့ဒါအောင်မြင်ခဲ့တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ပေါ့နော်ဆိုတော့အဲ့ခါကျတော့ကျွန်တော်တို့ဒီအဲ့ဒီဆောင်ရည်အပြင်ပေါ့နော် Vibe Ticket ဖြစ်သွားတဲ့မဲလက်မှတ်က433ဆောင်ရှိပါတယ်ခင်ဗျအဲ့ဒီအတွက်ကျွန်တော်တို့ဒီနောက်ဆုံးမဲနံပါတ်ပေါ့နော်မဲနံပါတ်ကတော့ PTK106725 ပေါ့နော်ဆိုတော့136925အထိဒါမဲနံပါတ်ရှိပါတယ်ပေါ့နော်ဒီ day ကနေမှကျွန်တော်တို့ရွေးချယ်အဲမဲဖောက်သွားမှာဖြစ်ပါတယ် Vibe Ticket 433ဆောင် day ကကျခဲ့တယ်ဆိုလို့ရှိရင်တော့ဒါနောက်တစ်ခေါက်ကျွန်တော်ပြန်ပြီးတော့မှအဲမဲနိုင်ရမှာဖြစ်ပါတယ်ပေါ့နော်အဲ့တော့မဲနံပါတ်အားလုံးမှာ PTK10 ကတော့တူတဲ့အတွက်နောက်ဆုံးကနန်း၄လုံးကိုပဲကျွန်တော်တို့အဲမဲဖောက်သွားမှာဖြစ်ပါတယ်ပေါ့နော်ဆိုတော့ Vibe ဖြစ်ရတဲ့အကြောင်းရင်းတွေကတော့ဥပမာအပြင်ဆိုရင်ဝယ်သူဘက်ကနေနာမည်မှားတာဒါမှမဟုတ်လေပြင်ဆင်လိုတာပေါ့နော်ဒါမှမဟုတ်လေ email ပြောင်းချင်တာ email ပြင်ချင်တာနော်ဒီ fundraiser တွေဘက်ကနေ currency မှားပြီးတော့ထည့်မိတာအဲ ticket ဆောင်ရင်မှားထည့်မိတာဒီလိုမျိုးတွေရှိလို့ရှိရင်လုံးဝပြန်ပြင်ဆင်ခွင့်မပေးဘဲနဲ့ပေါ့နော်အဲ့ဒီငွေပို့လိုက်တဲ့ ticket ကို void ticket ဖြစ်နေတတ်မှတ်လိုက်ပြီးတော့မှနောက်ထပ် ticket အစ်စ်တစ်ဆောင်ကိုပို့ပေးတာပေါ့နော်ဒါပြောချင်တာကတော့ကျွန်တော်ဒီ ticket တွေထုတ်ဝေနေရမှာကတကယ်ကိုစိတ်ချရတဲ့တကယ်ကိုစနစ်ကောင်းကောင်းနေပေါ့နော်တေချာလေးကျွန်တော်တို့စီစဉ်ထားတယ်ဆိုတော့အချက်ကိုရှင်းပြချင်တာဖြစ်ပါတယ်ခင်ဗျ။ဟုတ် project တကြီးအတွက်ကိုကန်ထူးရှင်က73ရောက်ရွေးချယ်ပေးมาဖြစ်တယ်။အဲဟိုခွဲဝေမဲ့ပုံစံကတော့မူလချိန်ညာထားတဲ့အတိုင်းပဲပထမဆုတစု30ရာခိုင်နှုန်းဒုတိယဆုတစု20ရာခိုင်နှုန်းတတိယဆုတစု10ရာခိုင်နှုန်းအထူးဆု5ဆု5ရာခိုင်နှုန်းနှစ်သိမ့်ဆု5ဆု300ရာခိုင်နှုန်းဖြစ်ပါတယ်။ဟုတ်ကဲ့ဒီ hotel ကအစားတော့တူတဲ့ပိုင်းကနေဒါအခု share ရှင်73ဦးထွက်လာမဲ့သဘောဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီမှာမှကျွန်တော်တို့ထူးခြားချက်အနေနဲ့ပေါ့နော်ဒီပြည်သူအားလုံးပေါင်းစည်းပြီးမှဝယ်ထားတဲ့လက်မှတ်တွေလည်းရှိပါသေးတယ်ဥပမာအဖြစ်ဆိုကျွန်တော် PDF game ကိုစော့ရင်းနဲ့ဒီကနေရတဲ့ရန်ပုံငွေတွေကိုစုပြီးတော့မှဒီထဲမှာမဲဝယ်ထားတာကစောင့်ရီ60ရှိတယ်ပေါ့နော်နောက်ပြီးတော့အခါကျတော့ဒီမဲလက်မှတ်ဝယ်တဲ့အခါမှာတချို့ကငွေကြေးအဖြစ်တယောက်တည်းမတတ်နိုင်တာတွေရှိတယ်ပေါ့နော်အဲရှိတဲ့အခါမှာစုပေါင်းပြီးတော့ဝယ်ကြတဲ့စနစ်ကလေးဟိုရက်ကလေးတွေလည်းလုပ်ခဲ့ကြတယ်ခုနပြောသလိုThankful 79ဆိုရဲအမေစုမွေးနေ့မှာအားလုံးပေါင်းပြီးတော့ဝယ်ဟိုစုလိုက်တာပေါ့နော်တယောက်1000တန်းနိုင်လေလူက1000 5000တန်းနိုင်လေလူက5000ဒီလိုမျိုးနဲ့စုလိုက်ပြီးတော့မှအားလုံးရတဲ့ပမာဏကိုစောင်ရည်အနေနဲ့ပြန်တွက်လိုက်တဲ့အခါမှာ223ဆောင်ရခဲ့တယ်ပြီးတော့ Thankful Our Heroes ဒီအာဇာနည်နေ့မှာလုပ်ခဲ့တဲ့အစီအစဉ်မှာတော့စောင်ရည်80ရခဲ့တယ်ပေါ့နော်အဲ့တော့ဒါတွေကတော့ဘယ်သူဘယ်ဝပိုင်နိုင်လို့မဟုတ်ပဲနေပြည်သူအားလုံးကဒါဝယ်ယူထားတဲ့မဲလက်မှတ်တွေလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဆိုတော့အဲ့ဒီထဲကနေများမဲပေါက်သွားခဲ့ရင်တော့အဲ့ဒီရရှိတယ်ပေါ့နော်ကျွန်တော်တို့ပမာဏကိုဒီအနာဂတ်နိုင်ငံပြန်လည်ထူထောင်တဲ့အခါမှာဒါပြည်သူအားလုံးရဲ့စုပေါင်းအလှူအဖြစ်နဲ့ပြန်လည်ပြီးတော့မှထည့်ဝင်သွားမှာဖြစ်ပါတယ်ခင်ဗျဒီ campaign အခုလိုမျိုးဒါအောင်မြင်ရတဲ့အကြောင်းရင်းတွေထဲမှာပေါ့နော်ဒီ social influencer တွေရဲ့အခန်းကဏ္ဍကိုလည်းကျွန်တော်မေးဖြောက်ထားလို့မရဘူးပေါ့နော်ဆိုတော့အဲ့တော့ဒီလိုပါဝင်ပေးခဲ့ကြတဲ့ social influencer တွေတယောက်ချင်းစီတိုင်းကိုလည်းကျွန်တော်ကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျအဲ့တော့အမကြီးကျွန်တော်တို့အခုဒီမဲဖောက်ပေးမဲ့ပုံစံတွေလည်းရှင်းပြပြီးပြီဆိုတော့ဗီဒီယိုတွေလည်းကျွန်တော်ကြည့်ပြီးပြီဆိုတော့အားလုံးစောင့်ဆိုင်နေကြတဲ့မဲနိုင်မဲ့အစီအစဉ်လေးကျွန်တော်တို့စလိုက်ရအောင်နော်ဟုတ်အမတို့ဒီနေ့ဘယ်သူတွေပေါ့နော်ဒီပွဲမှာဝင်ရောက်ပါဝင်ပြီးတော့မဲနိုင်ပေးမလဲဆိုတာစပြီးတော့ဖိတ်ခေါ်လိုက်မယ်နော်ဟုတ်ပထမဆုံးအနေနဲ့ကော့ဘရာစစ်ကြောင်းတိတ်ရဲ့စစ်ကြောင်းမူကိုစောကောကိုဖိတ်ခေါ်ပါတယ်ကိုစောကောမင်္ဂလာပါမင်္ဂလာပါအားလုံးပဲမင်္ဂလာပါဗျကျွန်တော်နာမည်စောကောပါအခုလောလောဆယ်cobra စစ်ကြောင်းတစစ်ကြောင်းမှုအနေနဲ့တာဝန်ယူထားပါတယ်။အာဒီ top page ဘယ်သူဖြစ်မလဲဆိုတာကတော့ကျွန်တော်တို့ရင်ခေါ်စာနဲ့စောင့်မြော်ကြမယ်လို့။ဟုတ်ကဲ့ရင်ခေါ်လားစစ်ကြောင်းဆက်စောပြောတာကြားလိုက်တယ်ဗါလဲစစ်ကြောင်းထွက်ရတာတော့လည်းဒီလောက်မကြောက်ဘူး။ဆိုတော့ဒီနေ့ပါဝင်ပေးတဲ့ခန်းစားချက်လေးလည်းပြောပြပါဦးဒီမှာပါဝင်ရတယ်ပါဝင်ရတော့ရင်ခေါ်နေတဲ့ဒီနေ့ကတော့တော်တော်ရင်ခေါ်နေဗါလဲဆိုတော့အဲဒီ live အစီအစဉ်ရတယ်လို့မျိုးတစ်ခါမှမလုပ်တော့ဟုတ်ကဲ့ပါဟုတ်ကဲ့ပါအခုလိုပါဝင်ပေးရလဲကျေးဇူးတင်ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်နောက်တစ်ဦးအနေနဲ့ကျွန်တော်တို့ဒါအားလုံးချစ်ခင်လေးစားရတယ်ပကြီးဆရာမဆရာမနှုတ်ရင်ကိုဖိတ်ခေါ်ချင်ပါတယ်ခင်ဗျာဆရာမမင်္ဂလာပါမင်္ဂလာပါလားလားဗျာဆရာမတော့အများအားဖြင့်မှာဆက်စပ်လေးနဲ့ကိုချစ်တဲ့သူနဲ့တွေ့ရမှာဆိုတော့ဒီလိုပဲလေအော်ဟုတ်ကဲ့ပြောပြီနော်ဆရာမမိတ်ဆက်ပြီးပါဟုတ်ကဲ့ပါကျွန်မကတော့မနှုတ်ရင်ဖြစ်ပါတယ်အဲ
အထူးသဖြင့်ဒါအမေရဲ့ပကြီးကားတွေပေါ့နော်အမေကိုတတိယချင်းဂုံယူလေးစားခြင်းများနဲ့ရေးဆွဲနေတဲ့မနှူရင်ဖြစ်ပါတယ်ပြီးတော့ကျွန်မတက်နိုင်တာဟိုပေါ့နော်ဟိုကိုယ်တိုင်းတော့၎င်းဒါကျွန်မတို့ညီကောင်မောင်မိုင်းနဲ့ပေါင်းပြီးတော့တော့၎င်းဒါဝိုင်းဝန်းခုချိန်ဒီပေါ့နော်ဝိုင်းဝန်းနေတဲ့ဟိုပေါ့ပြည်သူတဦးပါရှင်ဟုတ်မင်္ဂလာပါဒီ project နဲ့ပတ်သက်ပြီးတော့ဆမရင်ခုန်စိတ်လှုပ်ရှားပွဲရည်ဖြစ်ပေါ်နေပြီ။ရင်ခုန်ကတော့ဟောဘာဖြစ်လို့လဲဆိုတော့ဒါကကျမတို့ဒီအချိန်ထိရောက်လာတယ်ဆိုတာကကျမတို့ရဲ့အတူတူရှိနေတဲ့သူတွေပေါ့နော်။အတူတူရွေးနေတော့ရွေးနေတဲ့အတွက်ဒီလိုနေရာထိရောက်လာကြတယ်။ပြီးတော့အခုဒီ project တကီးမှဆလို့ရှင်လဲဒါကျမတို့ cancel မဲ့တွေဒါဝယ်ယူအဖြေထားဆိုတာတချို့တွေဆိုလဲဒါအလူအတွက်ပေါ့နော်။လူကျမတို့တော်လိုင်းအတွက်ဟိုပါဝင်နေတဲ့လောက်ပါဝင်မဲ့ဆိုတဲ့စိတ်နဲ့ပေါ့နော်။အဲ့လိုမျိုးအကုန်လုံးလေစာလောက်เสียစိတ်တွေနဲ့ပေါဝင်ထားကြတဲ့အတွက်ဒါဘသူမဆိုကန်ထူးခွင့်ရရှိတဲ့ဘသူကိုမဆိုကျမကဂုံပြုတ်ဖို့အစဉ်သင့်ပါပဲအဲ့အတွက်လည်းအရန်ကိုရင်ခုန်နေပါတယ်လို့ဟုတ်ဟုတ်ကဲ့ပါဟုတ်ကျေးဇူးတင်ပါတယ်ဆရာမဟုတ်ကဲ့ပါရှင်ဟုတ်ဟုတ်ကဲ့ခင်ဗျတတိယတူဦးနေနဲ့တော့ကျွန်တော်တို့အမျိုးသမီးလူငယ်နဲ့ကလေးငယ်ရေးရာဝန်ကြီးဌာနရဲ့ဒုတိယဝန်ကြီးမတ်ဤပင်ဆောင်မောင်ဖိတ်ခေါ်ချင်ပါတယ်ခင်ဗျအေးမိတ်ဆက်ပြပါဦးမိတ်ဆက်ဆရာတော့ထွေတူးမလို့ပဲမဟုတ်ဟုတ်ပြီပါပါအဲနေရလို့ကိုမောမင်္ဂလာပါကျောင်းကြည်နေတဲ့အားလုံးမင်္ဂလာပါကျမအစ်တင်ဆောင်ပါမှာအမျိုးသမီးလူငယ်နဲ့ကလေးသူငယ်ရာဝန်ကြီးဌာနရဲ့ဒုတိယဝန်ကြီးပါရှင်အေးရောရင်ခေါလာကျုပ်ပြောထားရှိကျုပ်ပြောထားတယ်နော်ရင်ခေါလက်ရှိဘာမေးရမလဲဒါမနေ့ကဆိုယူဒေးပေါ့နော်ဒါဟိုအင်းနော်မားနေရဒီနေ့နော်မနေ့ကကြတော့ live မှာမားမယ်နော်ပြောထားတယ်အဲနေ့ကဒီနေ့ဒါမဲ့ဒီနေ့ကအစင်မပြေတော့တနေ့ကနေနေ့ကမနေ့ကပွဲလုပ်လိုက်တာပွဲလုပ်တာနော်ပြောသွားတာပါလေကျွန်တော်မှဟုတ်ပွဲလည်းတွေ့တယ်ဟုတ်ဟုတ်ကဲ့ okay အဲ့တော့ပေါင်ပေးတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်နော်ဒီနေ့ဆက်လက်ရင်ခုန်ရမယ်နော်ဟုတ်ကဲ့ကျေးဇူးပဲတကယ်နော်ဟုတ်နောက်ဆုံးအနေနဲ့တော့ကျွန်တော်တို့ကိုထက်မြက်ပေါ့နော်သူကသူ့ကိုသူ CDN ဘိုးကြီးလို့အထက်မပြောနဲ့ဆိုလို့ကျွန်တော်တို့ကအထက်မပြောထည့်ပြောလိုက်ပါတယ်ကိုထက်မြက်ကိုဖိတ်ခေါ်ကြပါလိမ့်မယ်ကိုထက်မြက်မင်္ဂလာပါမင်္ဂလာပါတော့ lighting လေးနည်းနည်းတင်ပေးလို့ရလားကိုထက်မြက်လည်းရင်ခုန်နေပြီခါလိုက်ပြောလိုက်တော့ဟုတ်ပိတ်ဆက်ပေးပါဦးခင်ဟုတ်ကဲ့ပါကျွန်တော်ထက်မြက်ပါဗျဟုတ်ဟုတ်ကဲ့ပါတို့တို့ကြည့်နည်းနည်းလေးပြောပါဦးအဲနည်းနည်းလေးပြောပါဆိုအခုချိန်ထိပေါ့နော်နည်းနည်းပဲသူတရလုံးစင်နွဲနေတဲ့နည်းနည်းစင်နွဲနေတဲ့ဒီတော်လိုင်းမှာကျွန်တော်ပါဝင်ခွင့်ရရအတွက်တကယ်ဂုဏ်ယူမိပါတယ်ပေါ့နော်ကျွန်တော်ရှေ့ဆက်ပြီးတော့လေအောင်မြင်သည့်ထိစူးစမ်းသွားကြမယ်ပေါ့နော်ဟုတ်ကဲ့ကန်ထူးရှင်နေရာဘယ်သူတွေဖြစ်မလဲမသိနော်ကန်ထူးရှင်နေအတွက်လည်းရင်ခုန်တယ်ကိုကိုတိုင်လည်းရင်ခုန်တယ်ဘာလို့ရင်ခုန်တယ်မားမားလေးကြောက်နေတယ်မားသွားပြီခဏခဏမားတယ်အဲ့ဒါဟုတ်ကဲ့ပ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 ါနေရာလေးပြပါဟုတ်ကဲ့အခုဆိုရင်ကျွန်တော်တို့မဲ၌ရွေးချယ်ပေးမယ်ဒါအဲ့ဒီတို့တွေလည်းစုံနေကြပြီဆိုတော့အမကြခင်မှာကျွန်တော်တို့ကန်ထူးရှင်ရွေးချယ်တဲ့အစီအစဉ်ကိုစတင်တော့မှဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်ရှင်းခုံနေပါတယ်အဲ့တော့ကျွန်တော်တို့ဒီကန်ဆမ်းမဲအစီအစဉ်လေးကိုစတင်လိုက်တော့မှာဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့အခုရောင်းချထားတဲ့မဲလက်မှတ်နံပါတ်က6925ဆို6000ကျော်တဲကနေကျွန်တော်တို့ရွေးချယ်ပြီးတော့နှိုက်ရမှာဖြစ်ပါတယ်တကယ်လို့ရွေးချယ်လိုက်တဲ့နံပါတ်က void ticket တဲကနေဒါပယ်မဲတဲကနေဖြစ်နေရဆိုလို့ရှိရင်တော့ကျွန်တော်တို့နောက်တစ်ချိန်ပြန်လည်ပြီးတော့မှမဲနိုင်ရမှာဖြစ်ပါတယ်အဲ့တော့ရှေ့က PTK10 က fix ဖြစ်တဲ့အတွက်နောက်က၄လုံးကိုပဲမဲနိုင်မှာဖြစ်တာမဟုတ်လို့ကျွန်တော်နောက်ဆုံးအလုံးကနေစတင်ပြီးတော့မှမဲနိုင်သွားမှာဖြစ်တယ်ဆိုတဲ့အကြောင်းကိုလည်းအသိပေးလိုပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ပထမဆုံးအနေနဲ့ဒီမဲနံပါတ်ကလေးတွေကိုဒါတစ်ခါတည်းကျွန်တော်တို့အားလုံးလည်းအမြင်ရှင်းရအောင်လို့မဲနံပါတ်ကလေးတွေကိုစစ်ဆေးပြီးမှဒီမဲပုံလေးကိုထည့်သွားမှာဖြစ်ပါတယ်ခင်ဗျမဲနံပါတ်တွေစစ်လာပြီနော်ပထမဆုံးပထမဆုံးအနေနဲ့မဲနံပါတ်3ကိုစပြီးတော့မဲပုံးနဲ့ထည့်ပါမယ်မဲနံပါတ်1ဖြစ်ပါတယ်မဲနံပါတ်2ဖြစ်ပါတယ်ကိုပြောမြန်တယ်ကိုင်းလာတာညောင်းလို့မဲနံပါတ်3ဖြစ်ပါတယ်
မနက်မှ၄ဖြစ်ပါတယ်မနက်မှ၅ဖြစ်ပါတယ်မနက်မှ၆ဖြစ်ပါတယ်ညနေခါတီတီနော်ကျုပ်တီနော်မနက်မှ9ဖြစ်ပါတယ်10ဖြစ်ပါတယ်9ဖြစ်ပါတယ်စေးရတော့နည်းနည်းကြွအဲ့တော့ကျွန်တော်တို့ဒါmail number တွေဒီထဲရောက်သွားပြီဆိုတော့အတွက်ကျွန်တော်တို့နှစ်သိမ့်စုပေါ့နော်နှစ်သိမ့်စု5စုကိုပထမဆုံးစပြီးတော့မဲဖောက်တော့မှာဖြစ်ပါတယ်အဲ့တော့နှစ်သိမ့်စု5စုတွေကပထမဆုံးစုကိုရွေးချယ်ပေးมาဖြစ်ပါတယ်အဲ့တော့ကျွန်တော်ဂဏန်းလေးလုံးရွေးချယ်มาဖြစ်တဲ့အတွက်နောက်ဆုံးဂဏန်းကိုရွေးချယ်ပေးဖို့အတွက်ကိုထက်မြက်ကိုဖိတ်ခေါ်ချင်ပါတယ်ဟုတ်ပါဟုတ်ကဲ့ဒီကနေ့ပါသူရပြီလားအဲ့ကျွန်တော်ကတော့ပြမယ်လို့အရကိုပြောပဲဖြစ်ပါတယ်မင်းနမ2ဖြစ်ပါတယ်ဟုတ်ကိုထမ်းမြတ်ကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကိုထမ်းမြတ်ဆိုတော့ကျမတို့မင်းနမ2ကိုဒီပုံးထဲကိုပြန်ထည့်ပါမယ်တတိယတလုံးပေါ့နော်နောက်ဆုံးတလုံးက2ဆိုတော့တတိယတလုံးကိုရွေးချယ်ပေးဖို့အတွက်မိုက်အီတန်ဆာပေါင်းဖိတ်ခေါ်ချင်ပါတယ်ရပြီနော်နိုင်လိုက်မနော်မဲနာမ3ဖြစ်ပါတယ်ကျေးဇူးတင်ပါတယ်မကြီး။ကျမတို့ဒီမဲနံပါတ်3ကိုဒီပုံးနဲ့ကိုပြန်ထည့်လိုက်ပါမယ်။အခုဆိုကျွန်တော်တို့ဒီပထမဆုံးစုပေါ့နော်နှစ်သိမ့်စုတွေက5စုတွေပထမဆုံးစုက3နဲ့2ကျွန်တော်ရနိုင်ပြီဖြစ်ပါတယ်။အဲ့တော့ဒုတိယနံပါတ်ကိုမဲနိုင်ပြဖို့အတွက်ဆင်မနှုတ်ရင်ကိုဖိတ်ခေါ်ချင်ပါတယ်။မဲနံပါတ်4ဖြစ်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဆရာမမဲနံပါတ်4ကိုကျမတို့ဒီပုံးနဲ့ပြန်ထည့်လိုက်မှာဖြစ်ပါတယ်နောက်ဆုံးတစ်လုံးအတွက်ဟုတ်ကဲ့အဲ့တော့အခုထိဆိုကျွန်တော်တို့ဒါ4 3 2ရှိပြီပေါ့နော်အဲ့တော့နောက်ဆုံးဂဏန်းကိုမဲဖောက်ပြီးတော့มาဖြစ်တယ်ဆိုတော့အတွက်ကျွန်တော်တို့6000ကျော်အော် main number ကရှိတဲ့အခါကျတော့ဒီထဲကနေ0 to 6ပေါ့နော်အဲ့တော့432ပေါက်နိုင်တယ်1432 2432 3432 4432 5432 6432အထိပေါက်နိုင်ပြီးတော့169ကိုနှိုက်ခဲ့မိရဆိုလို့ရှိရင်တော့ကိုစောကောကနောက်တစ်ခေါက်ပြန်ပြီးတော့မှမဲနိုင်ပြီးမှဖြစ်ပါတယ်နော်ဆိုတော့အဲ့တော့နောက်ဆုံးဆလကကဏန်းကိုရွေးချယ်ပြီးဖို့အတွက်ကိုစောကောဖိတ်ခေါ်ဆိုတော့6ဦးဖြစ်နိုင်တာပေါ့မင်းနံပါတ်5ဖြစ်ပါတယ်မင်းနံပါတ်5ဖြစ်ပါတယ်ခင်ဗျာဟုတ်ကိုစောကကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကိုစောကမင်းနံပါတ်5ကိုကျမတို့ပုံနဲ့ပြန်ထည့်လိုက်မှာဖြစ်ပါတယ်ဟုတ်ကဲ့
ဆိုတော့အခုဆိုရင်တော့ကျွန်တော်တို့ဒါနှစ်သိန်းစု၅စုတည်းကပထမစုကန်ထူးရှင်ပေါ်ထွက်လာပြီဖြစ်ပါတယ်သူကတော့ PTK105432 အကနန်းလည်းเนาะဆိုတော့9432အစင်အတိုင်းဖြစ်နေပါတယ်အဲ့တော့ခါကြတော့ဒီနံပါတ်က Vite Ticket ဖြစ်မဖြစ်ကိုကျွန်တော်တို့ဒါအခုချိန်မှာစစ်ဆေးတော့မှာဖြစ်ပါတယ်အဲ့တော့အချိန်နှဲငယ်လောက်စောင့်ဆိုင်းပေးဖို့အတွက်မြတ်တာရက်ခံချင်ပါတယ်ခင်ဗျဆိုတော့တထောင်ကျော်တည်းကပေါက်တာပေါ့နော်ပေါက်တဲ့အခါကျတော့စောစောဝယ်တဲ့လူဟော sorry 9000ကျော်ဆိုတော့ပြီးကန်နီးမှာဝယ်တဲ့ပြီးကန်နီးမှာဝယ်တဲ့လူတွေကပေါက်တယ်နော်ဘိုင်းခံရမှာနော်ဟုတ်ကဲ့အဲ့တော့ Vite Ticket ဖြစ်မဖြစ်ရဲ Bad Fundraiser ကပေါက်တယ်ဆိုတာလေးရေကိုကျွန်တော်တို့စစ်ဆေးနေပါတယ်ခဏလေးတည်ခံပြီးတော့ဆောင်ဆိုင်ပေးပါခင်ဗျโอเคကန်ဆိုးစွာနဲ့ပဲ white ticket ဖြစ်ပါတယ်ဆိုတဲ့အတွက်ကျွန်တော်တို့အစားအနေပြန်နိုင်နောက်တစ်ခေါက်ပါเนาะဖြစ်ပါတယ်နောက်တစ်ခေါက်ပါနှစ်သိန်းစု5စုတွေကပထမတစ်စုနောက်တစ်ခေါက်ပြန်နိုင်အောင်ဖြစ်ပါတယ်ပြန်နိုင်အောင်ဖြစ်ပါတယ်ဆိုတော့အိမ်ပြန်နောက်ကျလို့ရတယ်ပေါ့လားဆိုတော့ကျွန်တော်တို့အစားအနေပဲပြန်စကြရမှာဖြစ်ပါတယ်ခင်ဗျာเนาะဆိုတဲ့အတွက်နောက်ဆုံးစလုံးကိုနောက်ဆုံးနံပါတ်ကိုရေးချက်ပေးဖို့ကိုထက်မြတ်ကိုပြန်ပြီးတော့ပေးခွင့်ချင်ပါတယ်มาแต่ๆแห่ล่ะไม่อยากอูยนอกเปลี่ยนโก้ဖြစ်ပါတယ်โก้ပါเนี่ยโก้ကိုจมารู้ปုံแน่ကိုเปลี่ยนแท้ไล่มาဖြစ်ပါတယ်โอเคတတိယနံပါတ်ကိုမင်းနိုင်ပေးဖို့အတွက်မိုက်အီကိုပြန်လဲပြီးတော့ဖိတ်ပါဆက်နော်ကုဖြစ်တော့ခေပါငါဖြစ်ပါတယ်โอเคပါဟုတ်ကျေးဇူးတင်ပါတယ်ငါကိုကျမတို့ပုံနဲ့ကိုပြန်ထည့်လိုက်မှာဖြစ်ပါတယ်ပြီးတော့ဖြစ်။ဟင်ပြီးတော့ဗာလဲ။ပြီးတော့မှဆောင်းလို့။โอเคဒုတိယနံပါတ်ကိုမင်းနိုင်ပြီဖို့ဆရာမနှုတ်ရင်ဖိတ်ခေါ်ချင်ပါခင်ဗျ။ဟုတ်။ကဲပါမဲနံပါတ်2ဖြစ်ပါတယ်။နံပါတ်2ဖြစ်ပါတယ်ခင်ဗျ။ဆိုတော့မဲနံပါတ်2ကိုပြန်ထည့်လိုက်ပါမယ်။ဟုတ်ကဲ့ခင်ဗျ။အဲ့တော့ကျွန်တော်တို့နောက်ဆုံးနံကဏ္ဍပေါ့ထိတ်ဆုံးကဏ္ဍပေါ့နော်ထိတ်ဆုံးကဏ္ဍကိုမဲနိုင်ရွေးချယ်ပြအောင်ဖြစ်ပါတယ်။အဲ့တော့ခုနလိုပဲ3ညကနေ6ထိ။ဆိုတော့ဒီနံပါတ်ကိုမဲနံပါတ်ကိုပူစောကောပြန်လဲဖိတ်ခေါ်ပြ။ပူစောကောပြန်လဲဖိတ်ခေါ်ပါတယ်။အဲ့နမှာသုံးညဖြစ်ပါဘူး။ဘယ်နှမှာသုံးညသုံးညဟုတ်ကဲ့ခင်ဗျာ။ကျေးဇူးတင်ပါတယ်ပစောကော။အဲ့တော့ဒီတစ်ခါမဲပေါက်သွားတဲ့မဲလက်မှတ်နံပါတ်ကတော့ PTK100259 ပေါ့နော်။ဆိုတော့သုံးည29ဒါကတော့259ဆောင်မြောက်ဖြစ်တော့ရှေ့ပိုင်းမှာဝယ်တဲ့လူပေါ့နော်။ဆိုတော့ Vite Ticket ဟုတ်မဟုတ်ကျွန်တော်တို့စစ်ဆေးဖို့အတွက်စက္ကန့်အနည်းငယ်လောက်အချိန်ပေးစီချင်ပါတယ်။ပါတယ်မဲနမှာ0ကိုပြန်ထည့်လိုက်ပါမယ်။3259ပေါ့နော်ဆိုတော့ကန်ထူးရှင်ကတော့သူဖြတ်မလိုက်မသိခဏလေးစောင့်ဆိုင်းပေးစီရှင်ပါတယ်အဲ့တော့ဒီမှာလည်းပြိသက်တယောက်ကတော့မန်တာမက်သစင်နည်းနည်းတော့ပြုံးပေးပါတကယ်ဖိုးတော့ပြည့်ပြည့်ပြုံးပေးအခုကတို့ကြည့်နေရင်လည်းလန့်နေလို့တင်တယ်ရှင်မလည်းရင်ခုန်နေလို့ပါဝယ်တော့မဝယ်ထားပါဘူးခဏလေးဆောင်ဆိုင်ပေးစီချင်ပါတယ်ခင်ဗျအဲ့တော့ဒီအခုကျွန်တော်တို့နိုင်နေတဲ့ဟိုကတော့
ဒီ 3% ပေါ့နော်မှာ share 3% ဒီနှစ်သိန်းစုအရ share 3% ပိုင်းဆိုင်မှာဖြစ်ပါတယ်ပေါ့နော်ဆိုတော့၅စုမှာကျွန်တော်တို့ဒါပထမဆုံးဟုတ်ဒီတခါတော့ဝန်သားစရာပါ white ticket မဟုတ်တော့ပါဘူးမဟုတ်တော့တဲ့အတွက်အာမဲပေါက်သွားတဲ့ condition ပေါ်ထွက်လာပါပြီပေါ့နော်အဲ့တော့အဲ့ဒီပုံကိုတော့သူကတော့ helping hands for Burma H2B ဆိုတဲ့ fundraiser အဖွဲ့ကနေဝယ်ယူထားတာလို့ကျွန်တော်တို့သိရှိရပါတယ်ပေါ့နော်ဆိုတဲ့အတွက်ဒီပထမဆုံးဒီနှစ်သိန်းစု၅စုတွေပထမဆုံးစုကိုပေါက်သွားတဲ့ဒါတော်လန်ပြည်သူကိုကျွန်တော်တို့အထူးပဲဂုဏ်ယူဝမ်းသာကြအောင်ပြောချင်ပါတယ်ခင်ဗျအဲ့တော့သက်ဆိုင်ရာ fundraiser တွေကနေပြန်လည်ပြီးတော့ဒါဆက်သွယ်မှာဖြစ်ပါတယ်အဲဆိုတော့အဲ့တော့ကျွန်တော်ဒုတိယစုပေါ့နော်ဒီနှစ်သိန်းစု၅စုတွေကဒုတိယစု 3% ဒုတိယစုကိုကျွန်တော်ထပ်မှန်ပြီးတော့ရွေးချယ်ပြီးတော့မှာဖြစ်ပါတယ်အဲ့တော့ဒီတစ်ခါမှလည်းနောက်ဆုံးစလုံးကနေစမှာဖြစ်တဲ့အတွက်ကိုထက်မြတ်ကပဲထက်မြတ်ရေးမြတ်တာရက်ခံကြပါလေဟုတ်ပြီအင်းနေပြန်ချင်တော့ white ကို shop โอเคခင်နံပါတ်10ဖြစ်ပါတယ်โอเคကျေးဇူးတင်ပါတယ်ခင်ဗျာဆိုတော့နံပါတ်8ကိုကျွန်မတို့ပြန်ထည့်လိုက်ပါမယ်ဟုတ်ကဲ့တတိယတလုံးအတွက်မတ် E ကိုဖိတ်ခေါ်ပြရစီတာပြင်ပေးတာပြင်ပေးတော့မယ်စားတိုက်တမင်းနဲ့ကုန်တော့မယ်ဒီဧည့်သည်လေးရောက်တော့နံပါတ်9ဖြစ်ပါတယ်နံပါတ်9ဒီစုတင်ပါတယ်မိတ်မြတ်နံပါတ်9ကိုပြန်ထည့်လိုက်ပါမယ်ဟုတ်ကဲ့ဒုတိယတလုံးကိုရွေးချယ်ပေးဖို့အတွက်ဆရာမညွှန်ရင်ဖိတ်ခေါ်ပြရစီခင်ဗျာမရှိဖြစ်ပါတယ်မရှိဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာမရှစ်ကိုပြန်ထည့်လိုက်ပါပြီရှစ်ကိုရှစ်ပေါ့ဒီခါတော့အဲ့တော့ကျွန်တော်တို့မဲရောင်းထားတဲ့နံပါတ်ကပေါ့နော်ဒီအများဆုံးက6825ဖြစ်တယ်ပေါ့နော်အဲ့တော့သူကဒီ800ကျော်ဖြစ်နေတဲ့အတွက်ကျွန်တော်တို့အခုဒီရှေ့ဆုံးစလုံးဒီ3131345တဲ့ရပဲရမယ်ပေါ့နော်ဟို6000ကျော်ဆိုရင်ခဏန်းဟိုမှာရှိတဲ့အတွက်3131345ဒီ5ခုတွေကနေမှရွေးချယ်မဲပေါက်မှာဖြစ်တယ်ပေါ့နော်ဆိုတော့ထိတ်ဆုံးစလုံးမဲပေါက်ပြီးဖို့အတွက်ကိုစောကော်ကိုရွေးချယ်ခုဖိတ်ခေါ်ကြပါမယ်ခဏဖြစ်ပါတယ်ဟုတ်ဆိုတော့ခဏဆိုရင်ဒါကျွန်တော်တို့ဒီမဲနံပါတ်ကမရှိတဲ့အတွက်နောက်တစ်ခေါက်ထပ်နိုင်ရမှာနောက်တစ်ခေါက်ဆိုအဆုံးမဟုတ်ဘူးเนาะဒီကန်ရှင်းကနေတော့အနေနဲ့ပဲမစိုးကအနေနဲ့ပဲမဲထပ်နိုင်ရမှာဖြစ်ပါတယ်ဟုတ်ဆိုတော့ဒီဟာကတော့ဟုတ်ခဏကိုတော့ကျွန်တော်ပြန်မထည့်တော့ပါဘူးဘာလို့လဲဆိုတော့ပြန်မထည့်တော့ပါဘူးဟိုမှာဖြစ်လို့ပေါ့เนาะဟုတ်ဒီစိုးကနောက်တစ်ခေါက်တော့ထပ်နိုင်ပြီတော့ကဆနေတောင်းကြရဲ့အဲ့တော့တော့မနိုင်အောင်ခဏလေးကျွန်တော်ဒါလေးကိုလုပ်လိုက်မယ်နော်ပြင်အောင်လားပြန်လုပ်လိုက်မယ်စိတ်ချရနောက်တော့ထောက်လာလေးပြီပါစစ်ကြောင်းမှုရအားနဲ့လဲတော့ဟိုဟာတွေပါပွင့်စစ်ကြောင်းမှုရရင်ခုန်သွားနဲ့လဲနေတော့ကဲကိုစောကလှုပ်တော့အင်းမင်းမင်းပြန်ရအောင်မိုးရရောင်းနေပြီ။ဝင်နေရောင်းနေပြီ။ဘလောက်လဲ။ကိုဖြစ်ပါတယ်။တပင်းများလောက်နေလားမ။ကိုဆိုကျွန်တော်နောက်တစ်ခေါက်ထပ်နိုင်ရပါဘူး။ပြေးလိုက်ပါမယ်။5ပဲဖြစ်မှာ။ဖြေးလဲလို့မပါအောင်အောင်ပြန်လဲ။ဖြေးဖြေးလဲမှာ။ကိုတို့ချက်တော့မလုံးနဲ့နော်။ချက်6ဖြစ်ပါတယ်ဆိုတော့6 8 9 8ကမဲနံပါတ်မရှိတဲ့အတွက်ကျွန်တော်နောက်တစ်ခေါက်တက်နိုင်ရပါဘူး6ကိုပယ်ပါတယ်ဒီကတော့ပေါ့နော်โอเคကစောကောဒီကခွန်ဆိုရင်တော့လုံပြီနော်အကုန်လက်ပါတော့အကုန်ပယ်ပြီးမှပဲโอเค
ต้องဖြစ်ပါတယ်ဒီခါတော့โอเคครับเนี่ยครับအဲ့တော့ကျွန်တော်တို့ဒုတိယမြောက်နှစ်သိန်းစုပေါ့နော်ကျွန်တော် 3% share ပိုင်ဆိုင်မဲ့ဒုတိယမြောက်နှစ်သိန်းစုအတွက်မဲပေါက်သွားတဲ့မဲလက်မှတ်နံပါတ်က10389813968ဖြစ်ပါတယ်ခင်ဗျာနော်ဆိုတော့ buy ticket ဟိုမဟုတ်ရယ် fair furniture စီကပေါက်သွားတယ်ဆိုတာလေးရယ်ကိုစစ်ဆေးဖို့အတွက်ခဏလောက်အချိန်ပေးစီချင်ပါတယ်ခင်ဗျာအနောက်ထပ်တစ်စုပေါ့နော်ဆိုတော့3698ဆိုအလဲပိုင်းလောက်ပေါ့အလဲပိုင်းလောက်တော့ကြာခုနကတော့ရှေ့ပိုင်းโอเคဆိုတော့တယောက်ကကွန်မန့်ပေးထားတော့ကိုစောကော်က तू မဝယ်ထားလို့တဲ့ဟိုမင်းမပေါက်စီခြင်းလို့ဖြစ်မယ်တဲ့โอเคကဲဝမ်းသာစရာပါပဲ void ticket ဖြစ်ပါတယ်တဲ့โอ้ဒီမှာကကျွန်တော်တို့ကဟိုပေါ့เนาะဒီတေချာလေးစနစ်တကျနဲ့လောက်ထားတာဖြစ်တဲ့အတွက်ဒီ void ticket တွေကအဲ့လိုပေါ့နော်ကျွန်တော်တို့ကပြန်ပြင်ဆင်လို့မရတဲ့ဟာမျိုးလုပ်ထားတော့ white ticket တွေက433ဆောင်ဖြစ်တယ်433ဆောင်ဆိုတော့အဆောင်60ဆိုရင်အမဘလောက်ရခိုင်နှုန်းလောက်ရှိလဲမတော်ဘူးအဲ6000ကျော်ဆို400ဆိုတော့ဘာလို့ရှိမှာပေါ့နော်အဲကျွန်တော်တို့သင်္ချာလည်းအားနေတော့ 5% နဲ့ 10% ကြားတဲ့လောက်သွက်ရှိနေရပါတော့ရှိတော့ပမာဏနည်းနည်းများတဲ့အတွက်ဒီလိုလေးတော့ကျွန်တော်တို့ခဏပြန်ပြန်နှိုက်ရတယ်လေးတော့ရှိပါမယ်လို့နော်အဲ့တော့ edit တော်တွေလည်းမြေတားရက်ခံပေးဖို့အတွက်ဟုတ်ကဲ့ပါနားလည်းပြဖို့အတွက်နော်မြေတားရက်ခံကြပါတယ်လို့နော်ဆိုတော့Okay. ဒါမှပြောရရင်ဒါမှပြောရရင်ဘာသာကနိုင်ရနိုင်ရတာဆိုတော့အဲ့တော့ကျွန်တော်နောက်တစ်ကြော့အဲထက်လို့အောင်မှာဖြစ်ပါတယ်နော်ဆိုတော့ဆိုတော့မဲလေးပြန်ထည့်မယ်နော်ပြန်လိုက်ပါဦး Okay. တောင်းကိုပြန်ထည့်မှာဖြစ်ပါတယ်ကျွန်တော်ပြန်လိုက်နော်ပိတ်ပြီข้าวก็เปลี่ยนแท้มาဖြစ်ပါတယ်เนเน่ပြောอูเนี่ยกูอ่ะมาคณะๆเปลี่ยนได้แล้วไม่จีได้อยู่จริงๆเนี่ยคณิตก็เปลี่ยนแท้มาဖြစ်ပါတယ်ตอกว่านี้เว้ยอากาโกเนาะโกก็เปลี่ยนแท้มาဖြစ်ပါတယ်แกเออแล้วจรเรานอกตะคอกเอ๊ะสัสเนาะตะคอกครับเดี๋ยวจ้องเปลี่ยนเต้นเอ๊ะเดี๋ยวเลยกูไม่เปลี่ยนได้หรอวะซี้นี่มากวากูกวากูมีอานี่บ่าတော့ป่วนถั่วกูมีชอบဖြစ်ပါတယ်6ကိုမဲပုံးနဲ့ပြန်ထည့်လိုက်မှာဖြစ်ပါတယ်။ကဲမိတ်မခေါ်တော့ဘူး။မောလာ။အမေလည်းရှိတယ်လေ။တန်းစီပါလေ။တန်းစီပါလေ။ကဲမောင်။ဟိုရှစ်ဖြစ်ပါတယ်ကျေးဇူးပါမေကဲရှစ်ချက်ရှစ်ကိုပြန်ထည့်လိုက်ပါမယ်ကျမနှစ်စုတော့ပြန်ကြတယ်နော်နှစ်စုပြန tip ဖြစ်ပါတယ်တိကျမကျေးဇူးပါတိကိုပြန်ထည့်လိုက်ပါမယ်ကဲကိုစော့ကော ဆိုတော့ကျွန်တော်တို့မဲက6900ကျော်ရှိတာပေါ့နော်ရှိတဲ့အတွက်ဒါ0 to 6ပေါ့နော် 0 to 6ထည့်ရနေရွေးချယ်မှာဖြစ်ပါတယ်ဟုတ်ကိုစော့ကော question ကိုလေးယူလိုက်ပါငါဖြစ်ပါတယ်ငါဖြစ်ပါဒီလိုပါဟုတ်အဲ့
ကောင်းတာလားနားကောင်းတာလားကိုလည်းမသိဘူးအဲ့တော့ဒီဒုတိယမြောက်နှစ်သိမ့်စုပေါ့နော်ဒါကိုမဲပေါက်သွားတယ်မဲလက်မှတ်နံပါတ်က9186ဖြစ်ပါတယ်ခင်ဗျအဲ့တော့ white ticket ဟုတ်မဟုတ်အဲဆက်ဆေးဖို့အတွက်အချိန်ခဏလေးခွင့်ပြုပေးစေချင်ပါတယ်ကျွန်တော်ကရင်ဖုံးနေတယ် white ticket မဲဝဲထားတဲ့လူတွေကလည်းရင်းနေကုန်တယ်ကျွန်တော်တို့ကလည်းထပ်နိုင်အောင်မဆိုလို့ရင်းနေကုန်တယ်ဆိုဇွဲတော့မလျှော့ပါနဲ့ဒါအခုမှဒါနှစ်စုမြောက်73စုဆိုတော့နောက်ထပ်71စုကျန်ပါသေးတယ်ဆိုတော့တက်တုံက5186ပေါ့နော်ဆိုတော့ဟုတ်ကဲ့ခင်ဗျာမဲပေါက်သွားပါပြီလို့ဆိုမဲပေါက်သွားတဲ့အဖွဲ့ကတော့ fan မဲဝင်မဲဟိုပြတ်တာရယ်နှစ်ຫນွေဦးရဲ့သွေးချင်းများ PRF for PDF ဆိုတော့အဖွဲ့ကနေမှဝယ်ယူထားတဲ့ဒေါ်လန်ပြည်သူတူမဲပေါက်သွားတာဖြစ်ပါတယ်ခင်ဗျအဲ့တော့မဲပေါက်သွားတဲ့ဒေါ်လန်ပြည်သူကိုစားအထူးပဲဝမ်းမြောက်ခွင့်ယူကြအောင်ပြောချင်ပါတယ်ခင်ဗျအဲ့တော့အခုဆိုရင်ကျွန်တော်နှစ်သိမ့်စုပေါ့နော်ဒီ share 3% ကိုမဲပေါက်သွားတဲ့သူ2ဦးပေါ်ထွက်လာခဲ့ပြီဖြစ်ပါတယ်ပေါ့နော်အဲ့တော့တက်တရားမြောက်ဒီနှစ်သိမ့်စုကိုရွေးချယ်ပြီးတော့မှာဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့မပြန်ပြန်ထည့်ပြအောင်နော်ဟုတ်ကဲ့ပါဆော့ဆော့ကနောက်ဆုံး5ကိုပြန်ထည့်လိုက်ပါပြီโอเคไปทําเนี่ยหาแกไล่တော့6ဖြစ်ပါတယ်6 6ကိုပြန်ထည့်လိုက်ပါမယ်မိဖြစ်ပါတယ်ဟုတ်ကျေးဇူးပါတောင်းပြန်ထည့်ပါပြီဟုတ်ဆက်ပါတောင်းစုဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဆက်6ကိုပြန်ထည့်ပါပြီချောက်36ကိုစောက်ကောဟုတ်ကဲ့အဲ့တော့ main number က6800ကျော်အထိရှိတာဖြစ်တဲ့အတွက်ဒီမှာလဲ0 to 6ပေါ့နော် 0 to 6ဖြစ်ပါတယ်ဟုတ်ကဲ့ကိုစောက်ကောစလို့ရပါတယ်နိုင်လေးမှာဖြစ်မလဲကိုဖြစ်ပါတယ်ကိုစောကောကျွန်တော်တို့ကိုပဲထားပြီးတော့ထပ်ပြီးတော့နှိုက်ပါမယ်6ဖြစ်ပါတယ်โอเคเออ6636ป่ะเนาะสรุปดีอ่ะတော့နံပါတ်ထဲမှာရှိတယ်အတွက်ကျွန်တော်တို့ Vite Ticket Home Hope စစ်ဆေးပါအောင်ဖြစ်ပါတယ်เนาะสรุปကျေးဇူးပါခင်ဗျအဲ့တော့6636ဖြစ်ပါတယ်ခင်ဗျဒီ main number ပေါ့เนาะတတရားမြောက်နှစ်သိမ့်စုအတွက်မဲပေါက်သွားတဲ့ mail address နံပါတ်က6636ဖြစ်ပါတယ်ခင်ဗျ Vite Ticket Home Hope တစ်ချက်လောက်စစ်ဆေးခွင့်အချိန်လေးပေးစီခြင်းပါခင်ဗျဆိုတော့အားလုံးရှိတာ6925ပေါ့เนาะ6925ဆိုတာအဆုံးပိုင်းproject မပိတ်ခင်ဒါ last score ဘောခေါ်နေတဲ့ရက်တွေမှာပါဝင်ထားတဲ့သူဖြစ်ဖို့များတယ်ပေါ့နော်6636ဆိုတော့ဟုတ်ကဲ့ခင်ဗျအဲ့တော့ contusion ပေါ်ထွက်မယ်ထင်လားမပေါ်ထွက်ဘူးထင်လား contusion ပေါ်ထွက်လာပါတယ်ဟုတ်ကဲ့ဟို vite ticket မဟုတ်ဘူးပယ်မဲမဟုတ်ပါဘူးခင်ဗျဆိုတော့ဒီတစ်ခါဒီတော့လည်းဒီသူကတော့ we love myanmar family wlmf ကတဆင့်ဒီမဲလက်မှတ်ကိုဝယ်ယူထားတဲ့တော်လန်ပြည်သူလို့အသိရပါတယ်အဲ့တော့အထူးပဲဝမ်းမြောက်ခွင့်ယူကြအောင်ပြောချင်ပါတယ်ခင်ဗျအဲ့တော့ pro contusion အတွက်လည်းဝင်တာတယ်ကျွန်တော်တို့အတွက်လည်းဝင်တာတယ်ဆိုတော့ကျွန်တော်နှစ်ထပ်ဝင်တာရတော့ကျမတို့ကတကယ်ဆော့နေရပြီ
ဆိုတော့ကျွန်တော်အထဲလေးပြန်ထည့်လိုက်ပါမယ်နော်ဆိုတော့ဆောဆောပယ်ထားတဲ့6ကိုပြန်ထည့်ပါမယ်ကိုဖြိုးကိုပြန်ထည့်ပါမယ်အခုဆိုရင်ကျွန်တော်တို့ 3% ခဏလေးပြန်ကြည့်လို့ပြန်ဖြစ်ပါလေ ဆက်တဲ့စုကျွန်တော် 3% က3စုပြီးသွားပြီဆိုတော့စရုပ်ထစုကိုရွေးချယ်ပေးတော့မှာဖြစ်ပါတယ်အဲ့တော့ကိုထက်လည်းလာလို့ရအောင်အရင်ပြန်ကြည့်နေပြီတော်တာကိုဖြစ်ပါတယ်ဟုတ်ကဲ့ကိုပြန်ထည့်လိုက်ပါဗျလည်းတဖြည်းဖြည်းတွက်တာဆက်လာပြီဖြည်းဖြည်းဖြည်းဆက်ပြီရပ်ပြန်နေလေနောက်ကြနေအော်နောက်ရမှာပြီးသွားတယ်တစ်ဖြစ်ပါတယ်ကျေးဇူးပါကျေးဇူးတစ်ကိုပြန်ထည့်လိုက်ပါမယ်မခဏโอเคดีอ่ะสะลงด้วยเสียมานี่โอเค9ဖြစ်ပါတယ်9ကိုပြန်ထည့်လိုက်ပါဘီတော်လဲစီးดีกว่าโอเคครับเนี่ยเอ่อ main number က600 6955ပေါ့เนาะဆိုတော့169ဖြစ်တဲ့အတွက် share 0 to 6ဖြစ်ပါတယ်เนาะဆိုတော့ကိုစောကောအားကိုးပြရစီเนาะကိုစောကောစနေတောင်းတော်တော်ကြပဲနံပါတ်လေးများဖြစ်မလဲခင်ဗျာ10ဖြစ်ပါတယ်တော့10ဆိုတော့ကျွန်တော်တို့ပယ်ပါမယ်4ဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးပါကောင်းလိုက်စရုပ်ထားဟဲ့ကောင်းလိုက်ကောင်းလိုက်တာနည်းနည်းအောင်ကောင်းဖိုက်တက်ကလေးစလိုက်အောင်ဆိုတော့ဒီတစ်ခေါက်စရုပ်ထားမြောက်2 3ကျွန်တော်တို့2 3စုကိုမဲပေါက်သွားတယ်မဲလမ်းမှန်တာက PTK104719 ဖြစ်ပါတယ်ခင်ဗျာနော်ဆိုတော့ဖိုက်တက်ကဟုံးဟုတ်စစ်စေးကွင်လေးအချိန်နဲ့ငယ်ခွင့်ပြုပေးဖို့မြတ်တရားရခိုင်ပါခင်ဗျာ4719ဆိုတော့ဒါလဲခဏအကြည့်ပိုင်းပေါ့နော်ဆိုတော့ရှင်းမှာ3စုပြီးသွားပြီเนาะ3စုပြီးသွားဒါ4စုမြောက်ပေါ့เนาะဟုတ်အခုထိပေါက်ထားတဲ့ဟာတွေဆိုရင်တဲ့ဆိုတော့3,259ရှိတယ်เนาะ5,000ကျော်တွေရရှိတယ်6,000ကျော်တွေရရှိတယ်နောက်အဲ့ရာခန်းန်းတွေရရှိတယ်အခုကတော့4,000ကျော်ပေါ့เนาะဆိုတော့အာမဲပေါက် Vitical Home Hope စစ်စေး၄၀ဖြစ်ပါတယ်ခင်ဗျခဏလေးစောင့်ဆိုင်ပေးစီချင်ပါတယ်ဘိုက်တက်ကဖြစ်ပါတယ်တဲ့ဆိုရခါစတော့ကျွန်တော်တို့စနေရစရအောင်တကယ်လားစတာလားဟုတ်တယ်တကယ်ဒီဒီဘိုက်တက်ကလည်းเนาะအကြောင်းပဲဒါ400ကျော်ဖြစ်တဲ့အတွက်ပေါ့เนาะဘိုက်တက်ကတော့နည်းနည်းလေးညားတာပေါ့เนาะဆိုတော့ဒါကိုလည်းနားလိုက်ပေးကြပါလို့ဒေါ်လန်ပြည်သူများရောအာကျွန်တော်တို့ရဲ့ဧည့်သည်တော်များရောအမရောပေါ့အမမျက်နှာလည်းတော်တော်တင်းနေစောစောလေးကိုပြန်ထည့်လိုက်ပါမယ်။ဒီတန်နေတော့မာလာပြီ။စာဆယ်ဆောင်တော့ဖတ်နေတော့မာနေ။တမောင်းလေးကိုတောက်လာ။ရှစ်ဖြစ်ပါတယ်။ပြန်ထည့်လိုက်ပါမယ်။ဟုတ်။ Okay အဲ့တော့ကျွန်တော်နောက်တစ်ချိန်ထပ်စူးစမ်းလိုက်ရအောင်။ကိုထမ်းမြတ်။ထမ်းမြတ်။
งาผิดไปเลยเจซุบาก็ได้ไม่ตาพี่เราไม่ได้อยู่ในเราจะลามาแม้ขนาดนี้ขนาดนี้วะงาผิดเทียบอย่างเดียวไม่แค่เดียวล่ะใช่มั้ยแค่นี้เซซุรองจันนี่อิซิบ่อไอ้ลอเล่ผิดบาเลยเล่ก็เปลี่ยนได้ไล่บาแม้จังหวะจนเราดําเนินไปก่อนเลยเด้อนี่เหรอมองนี่แลจี้ลาพี่มองนี่แลจี้ลาพี่ไตเมนน้องอ่ะมาแล้วอาชีพมันถอดพี่แห่แม้แหละอาชีพมันถอดเลยว่ะပါလေးဖြစ်ပါတယ်လေးလေးလေး nga လေးလေး nga ဆိုတော့0 to 6ပါမယ်6အထိရပါတယ်ခင်ဗျာနော်ဟုတ်ကဲကိုစောကိုကိုရှေကိုလာနိုင်ပြီပေါ့ကိုရှေကိုလေးနဲ့ဘိုင်းတက်နေတော့ဘိုင်းတက်တိလာမနေပေါ့ရတော့အဲတူတင်းလာတူတင်းตีเลยตีเลยเดี๋ยวแล้วเดี๋ยวชิปผิดได้ด้วยเป่ไปเลยขนาดนี้หัวนี่ป่วยกูไอ้ชนเลยอ่ะฮะเด้ชิปผิดเลยมาก็คงเลยน้าเด็กน้าไม่ได้บ้ามันเลยตัวไอ้ลูกตัวยี้ไปอีจริงเนาะชอบพี่ป๊าชอบก็ยาเลยลิโอ้ยาดีชอบพี่ป๊าเลยน้าเราเลยแล้วကျွန်တော်အလုံးတလုံးတော့ကြာပါပြီ။ white ticket ဟိုမဟုတ်ကျွန်တော်တို့ white ticket စစ်ဆေးဖို့လေးအချိန်လေးပေးပါဦး။ကျွန်တော်ချွေးရောင်ပြန်လာ။ tissue လေးပါလေးယူရတော့မယ်ထင်တယ်။အဲ့ဒါဆိုတော့စူဝဲတစ်ခုအစာရင်တော့6445ဖြစ်ပါလေခင်ဗျာ။ဆိုတော့ white ticket ဟိုမဟုတ်လေးစစ်ဆေးနေပါတယ်ခဏလေးစောင့်ဆိုင်ပေးပါနော်။6445 6000ကျော်ဆိုတော့ခုနလိုပဲပြီးကန်ဒီလေးပေါ့။ကဲလို့ထင်လဲ။ป้องมั้ยป้องมั้ยไว้ดิก็ตะคาตะคาจ้ามั้ยดูอ่ะเอาเส้นเนี่ยเดี๋ยวป้องเส้นแล้วดีแมนดีๆคันทูชินก็รอดีหน่วยอู้ทอดปู่ป่ะเนาะหน่วยอู้ทอดปู่เนี่ยซัพพอร์ตทูสปริงป่ะไอ้ก็นี่แม้ปอกตัวเราเลยเราตีได้ป่ะครับเนาะสรเอาดอลลาร์ปีดูแม้ปอกตัวดอลลาร์ปีดูก็เลยเราอู้ไปวันตาขออยู่ป่ะเราด้วยเลยตัวเลยวันตาป่ะช่วยเลยเปลี่ยนดีป่ะสรเองก็เราเปลี่ยนแท้เลยอ่ะนะสรเราอะคือสู4สุปีต่อไปนะ4สุปีต่อไปแล้ว4สุปีไปนิดตังสุ4สุปีไปนอกซ้อม1สุนิดตังสุเนี่ยนอกซ้อม1สุเนาะซอสวา8ก็เปลี่ยนแท้ไล่ไปไปเออ6ก็เปลี่ยนแท้ไล่ไปไปหึ5สุ5สุไว้สิดิကဲအဲ့တော့ကျွန်တော်တို့နှစ်သိန်းစု 3% ရဲ့စကားနည်းနည်းရှင်းလိုက်အောင်နှစ်သိန်းစု 3% ရဲ့ငါနောက်ဆုံးစုပြန်ဆောင်းနဲ့နောက်ဆုံးစုကိုရွေးချယ်ပြီးတော့မှဖြစ်ပါတယ်အဲ့တော့ကိုထက်မြတ်ပြုတ်ကတ်ဒီပြန်လေးအောင်ဆိုရပြီဒီ point နေပြီဒီကိုဖြစ်ပါတယ်ကိုရည်သွဲကိုပြန်ထည့်လိုက်ပါပြီပရိသတ်တယောက်ကပြောနေပါတယ်အခုတစ်ခေါက်ကတဲ့ပယ်မဲဖြစ်မဲလဲအဲ့လိုပြောတယ်တမဲကိုတလဲစီတလဲစီတလဲစီလို့ဖြစ်နေရနော်တလဲစီလို့ဖြစ်နေကဲလာလာပြီမကြီးရဒီခေါက်ပေါ့မလားပေါ့မလားလောကအတိချပဲမစစ်ဒီချပဲတိချပဲ3ဖြစ်ပါတယ်3ပါမယ်ကျေးဇူးပါ3ပြန်ထည့်လိုက်ပြီရမစုတော့
ရွေးပါတယ်ခင်ဗျာ5ဖြစ်မဲ့တစ်ကောရွေးပါတယ်ခင်ဗျာဆရာမရွေးလို့တင်အာနှစ်ဖြစ်ပါတယ်နှစ်ဖြစ်ပါတယ်ဟုတ်ကဲ့နှစ်ကိုပြန်ထည့်လိုက်ပါပြီကဲကျွန်တော်ရဲ့မင်းသားကြီးကိုစော့ကောနိုင်ပြီပေါ့ခွန်လို့ရှစ်လို့ခူနှစ်နော်ဟာအဲ့နှစ်3ခုဆိုတော့ကျွန်တော် 0 to 60 ထိရပါတယ်ခင်ဗျာနော်ခဏဖြစ်ပါတယ်။အော်တော်ရကော။အဲ့တော့နောက်တစ်ချိန်ပယ်မဲဖြစ်ပါတယ်။ဟုတ်။ရရှိကြပါ။တောင်းရဖြစ်ပါတယ်။ကျေးဇူး။ဆက်ပါလေကော။ပထမပထမဆုံးစုတော့3259ပေါ့နော်အခုကတော့3239နော်ခြေပန်းခွဲတွေ Vital Get Home ဟုတ်ကျွန်တော်တို့ခဏလေးဆောင်ဆိုင်ပြီးစီချင်ပါတယ်နော်တခုတွေဖြစ်ပါစေနဲ့လို့ဆုတောင်းပေးပါတယ် group တခုတွေဆောင်ရီ20ပဲกว่าတော့ပေါ့နော်ဆိုတော့တကယ်လို့တယောက်ထဲကများ53ဝယ်သွားတာဆိုရင်တော့ဝယ်သွားပါစေဝယ်သွားပါစေဘယ်သူဝယ်ပါတယောက်ဝယ်ရပါ Vital Get မဖြစ်ဘူးပဲလို့အေးဝမ်းသာပါတယ်ခင်ဗျာ Vital Get မဖြစ်ပါဘူးကျွန်တော်အလုံးကြီးကြပါတော့နော်ဆိုတော့ဒီ main number ကိုလည်း We Love Myanmar Family ကတဆင့်ဝယ်ယူထားရလို့သိရပါတယ်ခင်ဗျာအဲ့တော့နှစ်သိန်းစု5စုခုဒါရွေးချယ်ပြီးသွားပြီဖြစ်ပါတယ်နှစ်သိန်းစု5စုဒါပေါက်သွားကြတယ်တော်လန်ပြည်သူများအာတော်လန်ပြည်သူ5ဦးဟုတ်ပေါ့နော်ကျွန်တော်တို့အထူးပဲဝမ်းသာခွင့်ယူကြအောင်ပြောချင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့အစီအစဉ်ကိုခဏလေးရန်နာခွင့်ပြုပါခင်ဗျာโอเคပါခင်ဗျာအခုဆိုရင်တော့ကျွန်တော်တို့အထူးစုပေါ့နော်အထူးစု 5% အထူးစု5စုကိုဆက်လက်ပြီးတော့မှရွေးချယ်သွားတော့မှာဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့မဲနံပါတ်တွေလည်းအဆင့်သင့်ဖြစ်နေပြီဆိုတော့စတင်ပြီးတော့ရွေးချယ်ပြီးဖို့အတွက်ကုထမြတ်ကိုပြန်ပြီးတော့ဖိတ်ခေါ်ချင်ပါတယ်မတက်ပြီးအထူးစုကတော့တက်ကစပါတယ်ကျေးဇူးတင်ပါတယ်ကိုထေပါတက်ကိုပြန်ထည့်လိုက်ပါပြီမိုက်တော်ရီတော့ပြုတ်ကြဘာအယောင်လေးတော့ဒီအောင်လေးအဲ့ငါတော့လဲလာမြောက်လက်မှာဘာအယောင်လေးလဲငါဖြစ်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ကျေးဇူးပါငါ့ကိုပြန်ထည့်လိုက်ပါပြီမှန်ငါရှာမတွေ့တူတပြင်းချက်တော့ပါတယ်ဟုတ်ပါနော်ရရရွေးတော့ရွေးနေတော့မြန်မြန်လေးပဲရွေးတော့6ဖြစ်ပါတယ်6ဟုတ်ကဲ့ကျေးဇူးပါဆရာမ6ကိုပြန်ထည့်လိုက်ပါပြီအဲ့တော့651ဖြစ်တဲ့အတွက်ကျွန်တော်တို့ဒါ6900ကျော်ဆိုတော့0 to 6ဖြစ်ပါတယ်နော်ဆိုတော့0 to 60ရေးချင်ပြီးဖို့အတွက်ဆော့ကိုဖိတ်ကုန်တယ်အဲ့တော့နိုင်ပြီပေါ့မရှိဘူးတို့ရဲ့တော့ဘာလို့မလဲဘာတော့ဖတ်တာပြောဇီရိုဖြစ်ပါတယ်အော်ဘာတည်းတည်းမှာတော့လက်ခုနှစ်ခါကြီးရအဲ့တော့ကျွန်တော်တို့ဒါ 5% เนาะဟိုမှာအထူးစု 5% ရပထမဆုံးစုကိုကျွန်တော်ရွေးချယ်လိုက်တာမှာအမေပေါ့တော့မဲလမ်းမနံပါတ်ကတော့0651ဖြစ်ပါတယ်ခင်ဗျာเนาะ PTK 100651ဖြစ်ပါတယ်အဲ့ Vital Get Home ဟုတ်ကိုကျွန်တော်တို့စစ်ဆေးနေတာဖြစ်ပါတယ်ခင်ဗျာခဏလေးစောင့်ဆိုင်ပေးဖို့အတွက်မြေတန်ရက်ခတ်ချင်ပါတယ်နော်ဒါဆိုလဲအစောပိုင်းဝယ်တဲ့တစ်ကတ်တစ်ခင်ဗျာเนาะ650ကျော်ဆိုအစောပိုင်းဝယ်တဲ့တူအစောပိုင်းနေနောက်ဆုံးနေကအောက်ကြရနော်အခုအထိဆိုကျွန်တော်တို့805ခုပေါ့နော်805ဆောင်ပါဆိုရင်0259တစ်ဆောင်ရှိတယ်အဲရာခိုင်နှုန်းကျော်ပါဘောနော်9000ကျော်ကတစ်ဆောင်ရှိတယ်6000ကျော်ကနှစ်ဆောင်ရှိတယ်နောက် 0 ကတစ်ဆောင်ပါနော်ဆိုတော့1တို့3တို့4တို့2000ကျော်3000ကျော်4000ကျော်မှာပေါက်ပြီးပါနော်
အဲ့တော့0651က offer ticket ဟုတ်မဟုတ်ကျွန်တော်တို့အဲစစ်ဆေးနေပါတယ်နော်ရှင်ကုန်စိတ်လှုပ်ရှားသွားစာရှင်ကုန်စိတ်လှုပ်ရှားသွားတယ်ဒေါ်လန်ပြည်သူတွေအတွက်လည်းစိတ်လှုပ်ရှားတယ်ကျွန်တော်တို့အတွက်လည်းစိတ်လှုပ်ရှားတယ်ပေါ့နော်ကံနေကောင်းလာပြီတဲ့ဆိုတော့ offer ticket မဟုတ်ဘူးလို့တော့ကျွန်တော်ထင်ပါတယ်ခဏလေးစောင့်လိုက်ပါနော်အဲ့တော့ 5% ကျွန်တော်တို့အထူးစုပေါ့နော်အထူးစုရဲ့ပထမဆုံးစုကိုရွေးချယ်ထားတာပါ0651ဖြစ်ပါတယ်ခင်ဗျ။ဩမဟုတ်ဘူး5 ticket အဲ့ဒါကိုကျွန်တော်တို့နောက်ကနေဩမဟုတ်ဘူးတဲ့5 ticket မဟုတ်ဘူးပြောဟုတ်တာလား5 ticket မဟုတ်ဘူးတဲ့5 ticket မဟုတ်ပါဘူးဆိုတော့အဲ့ဒီတစ်ခါမဲပေါက်သွားတဲ့ contribution ကလည်းဒီ helping hands for Burma ပေါ့နော် H2B ဖွဲ့ရနေဘယ်ဝယ်ယူထားတဲ့အာတော်လန်ပြည်သူဖြစ်ပါတယ်ခင်ဗျအဲ့တော့ဒါ 5% ပထမဆုံးစုကိုမဲပေါက်သွားတဲ့အတွက်အထူးပဲဝမ်းသာခွင့်ယူပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ဒီဒုတိယမြောက်စုကိုရွေးချယ်ပေးပါမယ်ထူးထူးရဲ့ဒုတိယမြောက်စုဒုတိယမြောက်စုဆော့ကတုံညာကိုပြန်ထည့်လိုက်ပါမယ်ဟိုမင်းစီရယ်လို့ဖြစ်ခင်ဗျာအဲ့ကျွန်တော်တို့အထူးစု 5% ရဲ့ဒုတိယမြောက်စုဖြစ်ပါတယ်ခင်ဗျ။တုံညာဖြစ်ပါတယ်။တုံညာ။တုံညာကိုပြန်ထည့်လိုက်ပြီ။ဟဲ့။အရင်နေ့ကြီးရတာ။လက်ကော။ဒီနေ့ဒီနေ့ပါရမယ်ဆိုတော့ဒီလောက်ပြန်မှန်းမယ်မထင်ခဲ့ဘူးမလားအမှန်တိုင်းပြောရှစ်ဖြစ်ပါတယ်ကျေးဇူးပါရှစ်ကိုပြန်ထည့်လိုက်ပါပြီโอเคပါအဲ့တော့80ဆက်မအကူမနော4ဖြစ်ပါတယ်โอเคပါ4ကိုပြန်ထည့်လိုက်ပါပြီ480ဖြစ်တဲ့အတွက် main number က6800ကျော်မို့လို့ရှေ့က026အထိရပါတယ်ခင်ဗျ026 go score အဲ့တော့480ဖြစ်နိုင်တယ်1480 2480ဒီလိုဖြစ်နိုင်တယ်ပါ800ဖြစ်လို့ရှိရင်ကျွန်တော်တို့ပြန်ကုန်ရပါဘူးကဲ go score ကနေမှ689ကိုရွေးပြီးတော့မှဖြစ်ပါရှေ့ကဒီလိုလားညာ1 2 3 4 5 6ထဲကနံပါတ်ဘလော့ဖြစ်ငါဖြစ်ပါတယ်ငါဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခေဆော့ပေါ့ခင်အဲ့တော့ဒုတိယမြောက်တိတ်တော့မပြောနဲ့ဟုတ်ပါကျိဒုတိယမြောက်စုအတွက်မဲပေါက်သွားတဲ့နံပါတ်ကတော့ PTK 105480 9480ဖြစ်ပါတယ်ခင်အဲ့ Revive Ticket Home Hope ကိုကျွန်တော်တို့စစ်ဆေးနေစေဖြစ်ပါတယ်ခင်ခဏလေးစောင့်ဆိုင်ပေးဖို့အတွက်ပြတဲ့ခင်ကျပါတယ်အဲ့တော့ရင်ခုန်နေကြပြီလားဘယ်တိတ်ကဟုတ်လားမဟုတ်လား9480 9000ကျော်ပါနော်ဆိုတော့ Okay ဒီတစ်ခါလဲ void ticket မဟုတ်ပါဘူးတဲ့ခင်ဗျဆိုတော့အဲຫນွေဦးထောက်ဖို့ and support to spring ပေါ့နော်ຫນွေဦးထောက်ဖို့ support to spring ကနေတစ်ဆင့်ဝယ်ယူထားတဲ့ဒေါ်လာပြည်သူကနေမဲပေါက်သွားတယ်လို့ကျွန်တော်သိရှိရပါတယ်အထူးပဲဝမ်းသာခွင့်ယူပါတယ်ခင်ဗျဆိုတော့တတိယမြောက်စုကိုကျွန်တော်တို့အခုဒါရွေးချယ်ပြီးတော့မှာဖြစ်ပါတယ်ထူးစုရဲ့တတိယမြောက်စုဆော့ဆော့9ကိုပြန်ထည့်လိုက်ပါမယ်ကဲတို့လည်းကန်နေကောင်းလာပြီကိုထက်မြတ်လှူထားမယ်မြေရေပါရေကိုရမေတို့အစ်စနစ်ဖြစ်ပါတယ်နစ်ဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုထမေနစ်ကိုပြန်ထည့်လိုက်ပါမယ်မိတ်လာပြီ
တယ်မနဲ့တွေ့နော်ဟုတ်တယ်ပွင့်ပါလားဟုတ်ပါမဟုတ်မပွင့်ပုံဟုတ်ရတယ်ဒီရတဲ့ပုံမလေးဓမ္မလေးကတ်ဟုတ်ကစားထဲတော့ဝင်ကုန်ပြီပုံပုံမလေးကတ်အာကိုဖြစ်ပါတယ်ကျေးဇူးတင်ပါတယ်မိုင်ကျေးဇူးပါကိုပြန်ထည့်လိုက်ပါပြီမာနေဖြစ်ပါတယ်ခொနှစ်ကိုပြန်ထည့်လိုက်ပြီဆရာအကူရနော်ဆရာအဲ့တော့ကျွန်တော်တို့မဲလမ်းဘတ်နံပါတ်ကရောင်းထားရတဲ့မဲနံပါတ်နံပါတ်စုစုပေါင်းက6925ဖြစ်ပါတယ်ဗောနော်အဲ့တော့962ဆိုတော့0 to 5 အထိပဲရမှာဖြစ်ပါတယ်0 to 56 7 8 9 9ไปเลยพอเย้คว่ําผอกจีญาไปพูดด้วยบัดซิโกผิดไปแล้วลูกแล้วก็ตาอัพช็อตนะတတိယမြောက်เนาะတတိယစုကမဲပေါက်သွားတဲ့နံပါတ်က0792ဖြစ်ပါတယ်ခင်ဗျာ revive ticket home hope ကိုစစ်ဆေးဖို့အတွက်ခဏလေးအချိန်ဆောင်ပန်းပေးစီစီပါနော်ဆိုတော့0တွေကတော့တော်တော်များများပေါက်တယ်နော်ဆိုတော့အဲ့တော့ဒီ1000မတိုင်ခင်မှာဝယ်ယူထားတဲ့ဒေါ်လာပြည်သူတွေပေါ့နော်အဲ့ထဲကနေတော့အများစုပေါက်ကြတယ်ဆိုတော့ revive ticket home hope ခဏလေးစစ်ဆေးခွင့်ပြုဒါက3ခုမြောက်เนาะ3စုမြောက်2% 5% ရဲ့3စုမြောက်ဖြစ်ပါတယ် 0792ဖြစ်ပါတယ်ခင်ဗျာဟုတ်ပေါက်တယ်လို့တော့ကနဦးသိရပါတယ်ဆိုတော့fundraiser အကိုဒီကိုစိုးထွန်းစီကနေတဆင့်ဝယ်ယူထားတဲ့ဒေါ်လာပြည်သူကနေပေါက်သွားတယ်လို့သိရှိရပါတယ်ခင်ဗျာအထူးပဲဝမ်းသာပါတယ်အထူးပဲဝမ်းသာပါတယ်ကျွန်တော်တို့လည်းဝမ်းသာပါတယ်ဆိုတော့ဆော့ဆော့ပယ်ထားတဲ့နှစ်ခုပြန်ထည့်မယ်နော် 0 ပြန်ထည့်လိုက်ပါမယ်ကိုပြန်ထည့်လိုက်ပါမယ်ဟုတ်ကဲ့အခုဆိုကျွန်တော်တို့ကိုတက်မြက်ကိုကြည့်အောင်အဲ့ဒါကျွန်တော်တို့ 5% share 5% ဒီအထူးစုပေါ့နော်3စုအထိကျွန်တော်တို့ရွေးချယ်ပြီးသွားပြီဖြစ်ပါတယ်စရုပ်ထမြောက်စုကိုရွေးချယ်တော့မှာဖြစ်ပါတယ်ခင်ဗျအဲ့တော့ကိုတက်မြက်0ဖြစ်ပါတယ်0ကျေးဇူးတင်ပါတယ်ကောင်းတယ်0ပြန်ထည့်လိုက်ပါပြီကျွန်တော်အခုထိဆို sorry 8စုပြီးသွားပြီဖြစ်ပါတယ်နော်ဆိုတော့နောက်ထပ်5စုပဲကျွန်တော်ရတယ်ဟဲ့လာမင်းတော့ဟုတ်လာလို့ရပြီအေးအကူမယ်နော် yesလေးဖြစ်ပါတယ်ကျေးဇူးပါကျေးဇူးလေးကိုပြန်ထည့်လိုက်ပါပြီမန်နီရေကွဲကွဲကွဲကုန်ကွဲကုန်ထွက်သွားကွဲကုန်တော့ကျွန်တော်Yeah.
ရေးတက်ဖြစ်ပါတယ်တက်โอเคပါဆရာမကျေးဇူးပါကျေးဇူးတက်ကိုပြန်ထည့်လိုက်ပါမယ်နောက်ဆုံးလုံးလေးတော့600ကျော်ဖြစ်တဲ့အတွက်ပေါ့နော်ဆိုတော့0 to 6အထိရပါတယ်1เนาะ6ဆော့ကောခွန်ရှိကိုရီးယားနိုင်ငံပေါ့ကွန်ဆောင်ကောလုံးနောက်ဆိုခွန်ရှိကိုခွန်ရှိကိုရီးယားလေးပြပါလေအေးလေးပြပါလေကွန်ဆောင်ကောအဲ့4140ဖြစ်ပါတယ်ခင်ဗျာနော်ဆိုတော့ဒီအထူးစု 5% ရဲ့စရုပ်ထားမြောက်စုမဲနံပါတ်ကတော့PTK 104140ဖြစ်ပါတယ်ခင်ဗျာ Fight Ticket ဟုတ်မဟုတ်ကိုကျွန်တော်တို့စစ်ဆေးခွင့်စစ်ဆေးဖို့အတွက်အချိန်လေးခဏပေးစီချင်ပါတယ်နော် 4140ဖြစ်ပါတယ်ခင်ဗျာ4000ကျော်ရဲရပါတော့အခုဒါကျွန်တော်တို့ဒီနေ့နဲ့ဆိုရင်တော့6စုမြောက်ပေါ့နော်ဆိုတော့ဒီအထူးစုတွေကဆိုတော့စရုပ်ထားမြောက်စုမဲနံပါတ်ဖြစ်ပါတယ်ဆိုတော့6စုဆိုတော့တိတ်မကြံတော့ပါဘူး PTK 4140 4000ကျော်ရဲ့ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာဒီမဲနံပါတ်လေးကတော့ Fight Ticket မဟုတ်ပါဘူးဒါပေမဲ့ဒီတော်လန်ပြည်သူတူတူတယောက်တစ်ယောက်ထဲပေါက်သွားလို့လည်းမဟုတ်ဘဲね Thankful79 ပေါ့နော်ကျွန်တော်တို့အစိုးပိုင်းမှာရှင်းပြခဲ့တဲ့အတိုင်းပဲမေစုမွေးနေ့တုန်းကကျွန်တော်တို့ဟိုပြည်သူတွေဘောက်စဒီဟာကတစ်ကက်ကပမာဏနည်းနည်းလေးပေါ့နော်တချို့ဟိုပြည်သူတွေဆိုလည်းလက်လန်းမမီတဲ့အနေထားလေးရှိတယ်ရှိရခါကျတော့အထူးသဖြင့်ကျွန်တော်တို့လိုလူတွေပေါ့နော်အဲဒရမာခင်းရတယ်နော်အဲလက်လန်းမမီတဲ့ခါကျတော့စူပေါင်းပြီးတော့အဲ့လိုပါဝင်ကြတာပေါ့နော်တချို့လက်လန်းမမီပဲမဲ့လေဒီအစီအစဉ်လေးမှာပါဝင်ပြီးတော့မှအဲ့ဟိုအမေစုမွေးနေ့မှာအကောင်လုံးဝိုင်းပြီးတော့လို့ဟိုတက်နိုင်တဲ့ပမာဏအလျောက်ဝင်ပြီးတော့ထည့်ဝင်ကြရပါတော့ထည့်ဝင်ကြတဲ့ဟာတွေကိုကျွန်တော်တို့ကဟိုအားလုံးပေါင်းလိုက်ပြီးတော့မှ ticket နံပါတ်အနေနဲ့ဆွဲထုတ်လိုက်တာပေါ့နော်ဆွဲထုတ်လိုက်အဲ့ဆွဲထုတ်လိုက်တဲ့ထည့်ရနေပေါက်သွားတာဖြစ်တယ်ပေါ့နော်ဖြစ်တဲ့အတွက်ကျွန်တော်တို့ကဘယ်တူတယောက်ကနေမှဒီ percentage ဒီ 5% ကိုပိုင်ဆိုင်မှာမျိုးမဟုတ်ဘဲねတော်လန်ပြည်သူအားလုံးရဲ့ဒါစုပေါင်းပါဝင်မှုဖြစ်သွားပါတယ်ဖြစ်သွားတဲ့ခါကျတော့ကျွန်တော်တို့ဒီတန်လေထူတောင်ရေးလုပ်ငန်းတွေနောက်ပိုင်းကျွန်တော်တို့တိုင်းပြည်ပြန်လေထူတောင်ရေးအလုပ်တွေလုပ်ကြပြီဆိုတဲ့အခါမှာဒီပမာဏကိုကျွန်တော်တို့ဒေါ်လန်ပြည်သူအားလုံးရဲ့စုပေါင်းအလူအဖြစ်နဲ့ကျွန်တော်တို့ဒါပါဝင်သွားမှာထည့်ဝင်သွားမှာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ဒါမေစုမွေးနေ့အနေနဲ့ကျွန်တော်တို့အားလုံးဒါပါဝင်ခဲ့ကြတဲ့ဟိုအကူအညီပြီးတော့ promote လုပ်ပေးကြတဲ့ social influencer တွေရောပါဝင်ခဲ့ကြတဲ့ဒေါ်လန်ပြည်သူများအားလုံးအတွက်လည်းဒါအကူအညီစရာကောင်းတဲ့ကျွန်တော်တို့ပြောစရာကောင်းတဲ့အခြေအနေလေးလို့လည်းပြောလို့ရပါတယ်ခင်ဗျဟုတ်ကဲ့အဲ့တော့မိုက်ကျွန်တော်တို့နောက်ဆုံးနောက်ဆုံးဆိုတာသူစုရဲ့နောက်ဆုံးပေါ့နော်ဟုတ်ကဲ့ပါနောက်ဆုံးကိုရွေးချယ်ပြီးတော့ဖြစ်ပါတယ်လေးပြန်ထည့်လိုက်ပါမယ်သူစုရဲ့နောက်ဆုံးစုပြီးရင်3စုပဲကျန်တော့3စုပဲကျန်ပါတယ်အဲ့တော့အတင်းထားပါကိုထမက်ကန်ကောင်းလာပြီကန်ကောင်းလာပြီသူဖိုက်တယ်မဟုတ်တော့ခုနှစ်ဖြစ်ပါတယ်ကျေးဇူးပါကိုထမက်ခုနှစ်ကိုပြန်ထည့်လိုက်ပါပြီလက်ကီ7ဖြစ်တယ်ရပြီရပြီမရပါဘူးလိုလိလေးပြီခုနှစ်ဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးပါကျေးဇူးပါကျေးဇူး sorry 7 ခုနှစ်ကိုပြန်ထည့်လိုက်ပါပြီ7ဖြစ်ပါတယ်ခင်ဗျာဆရာမအားလုံးကုသိုလ်ကုန်တယ်ကူလေးဖြစ်ပါတယ်ကျေးဇူးပါဆရာလေးကိုပြန်ထည့်လိုက်ပါပြီကျွန်တော်တို့အခုထိဆိုရင်477ပေါ့နော်ဆိုတော့6800ဆိုဖြစ်တော့0 to 6ပေါ့နော်ဆိုတော့ဟုတ်ရေးချက်ပြန်
ဒီပွဲလဲပြီးတော့တင်ချာကျွမ်းသွားအဲ့ကျွန်တော်တို့ဟိုခဏလေးပါ0477ဖြစ်နိုင်တယ်1477ဖြစ်နိုင်တယ်2000ကျော်3000 4000 5000 6000ကျော်အထိဆိုတော့အခုနေထားမှာဆိုရင်ဒါတော်လံပြည်သူ6ဦးပေါ့6ဦးအတွက်ကဒါရေခုံစရာကောင်းတဲ့အခြေအနေလို့ပြောလို့ရပါတယ်အဲ့တော့ဘယ်သူများမဲပေါက်သွားတာဖြစ်လဲကြည့်အောင်ပါနော်လေးဖြစ်ပါတယ်လေးဟုတ်ကျေးဇူးတင်ပါတယ်ခင်ဗျာအဲ့ဒီတစ်ခါနံပါတ်4ရတော့လာတယ်နော်ဆိုတော့4ဘူးလေးတော့4477ဖြစ်ပါတယ်ခင်ဗျာဒီတစ်ခါမဲပေါက်သွားတယ်ခင်ဗျာနံပါတ်ကအဲ့တော့ဘယ်တစ်ခါဟုတ်မဟုတ်ကျွန်တော်တို့စစ်ဆေးနေစေဖြစ်ပါတယ်ခင်ဗျာနော်ဆိုတော့ခုနက thankful 79လို့မျိုးပဲနောက်ထပ်နှစ်ခုရှိသေးတယ်ကျွန်တော်အစောပိုင်းမှာလဲရှင်းပြသွားသလိုပဲပေါ့နော် thankful our hero ဆိုပြီးတော့ကျွန်တော်အာဇာနီလေးတုန်းကဟိုလုတ်ခဲ့ကြတဲ့အစီအစဉ်လေးရှိတယ်အဲ့ထက်ရဆိုရင်ကျွန်တော်တို့အဆောင်ရေက80ကျော်80ရှိတယ်ပေါ့နော်နောက် PDF game ဆော့ပြီးတော့မှဒါအဲ့တုန်းကဒါတော့ click card ကြီးပေါ့နော်မှာ click card ရဲ့အားနဲ့ဝယ်ထားတဲ့အဆောင်ရေက60ရှိတယ်ဒီထဲကနေလဲပေါ်ထွက်လာမလားမသိဘူးပေါ့နော်ဒါလေးတော့ကျွန်တော်တစ်ချက်စောင့်ကြည့်အောင်မှာဖြစ်ပါတယ်ခင်ဗျဘယ်သူမှမဖြစ်စေချင်သလို white ticket ပဲဖြစ်သွားမလားတော့လည်းမသိဘူးပေါ့နော်ဆိုတော့44ဘယ်လိုမျိုးနံပါတ်တွေပါအဲ့တော့ဒီတစ်ခါမဲပေါက်သွားတာ PTK နော် PTK က project တကီးပေါ့ normal လေ code number ဖြစ်ပါတယ် 104477 လေကားတွေကလည်းမျောနေကြတယ်ဟုတ်ဟုတ်ကဲ့ခုနကကျွန်တော်တို့ဒီຫນွေဦးထောက်ပို့ပေါ့နော်ဒီ support to spring ဆိုတော့အဖွဲ့ရနေခုနကနှစ်သိန်းစု300ကျိုင်လုံးတစုသူတို့ပေါက်ထားတယ်ပေါ့နော်ဟို13465ပေါ့အဲ့နံပါတ်နဲ့ပေါက်ထားတာကနှစ်သိန်းစုတစုအဲ့ပေါက်တဲ့လူကစောင်းရီ90တောင်ဝယ်ထားလို့သိရတယ်စောင်းရီကသူဝယ်ထားတဲ့90ပေါ့နော်ဆိုတော့ကျွန်တော်နဲ့တော့တော်တော်ကွာတာပေါ့နော်ကျွန်တော်တို့ကတစောင်းတောင်မဝယ်နိုင်လေချင်ဘူးသူကခြေချသွားတာပေါ့နော်ဆိုတော့90ဝယ်ထားပြီးတော့အဲ့ထဲကနေပေါက်သွားတယ်လို့သိရပါတယ်ဆိုတော့အခုဒီတခေါက်မဲနံပါတ်ကလည်းအဲ့ຫນွေဦးထောက်ပို့တဲ့ support to spring ကပဲထပ်ပေါက်တာလို့ကျွန်တော်တို့သိရပါတယ်ခင်ဗျာ။ဆိုတော့ကျွန်တော်ဘိုက်တက်လက်ခုတီးလို့ရပါပြီ။ဘိုက်တက်ကနော်ဆိုတော့ကျွန်တော်ဘယ်နှခုရှိပါ යි လဲ။၅ခုလေ။ပြည့်ပါ යි လေ။ပြည့်ပါ යි လား။အထူးစု၅ခု။ဟုတ်ပါပြည့်ပါ යි နော်အထူးစု။ဟုတ်ကဲ့။အဲ့ဆိုကျွန်တော်တို့အထူးစု၅စုတော့ပြည့်သွား යි ပေါ့နော်။ဒီအထူးစုကတော့ကျွန်တော်တို့ share 5%ကိုမဲပေါက်ပေးလိုက်တာဖြစ်ပါတယ်။မဲပေါက်ပြတော့2 jeans ပေါက်သွားရလို့လည်းရှိတယ်လို့ဒါပထမဆုံးအနေနဲ့ thankful 79ပေါ့နော် 79 မှာကျွန်တော်ပြည်သူအားလုံးစုပေါင်းထားတဲ့ထဲကနေလည်းပေါက်သွားတာဖြစ်တဲ့အတွက်အတိုင်းမသိပဲဝမ်းသာခွင့်ယူပါပါတယ်ခင်ဗျ။ဟုတ်ကဲ့ပါခင်ဗျာအခုဆိုကျွန်တော်တို့စုပေါင်းเนาะ73စုရှိတဲ့ထဲမှာ2သိန်းစု5စုနဲ့2စု5စုကျွန်တော်တို့ရွေးချယ်ပေးပြီးပြီဖြစ်ပါတယ်အဲ့တော့နောက်ဆုံးကြံတာကတော့ပထမစုနဲ့ဒုတိယတတိယဖြစ်ပါတယ်အဲ့တော့တတိယစုကတော့ share 10% ဖြစ်ပြီးတော့ဒုတိယစုကတော့ 20% ပထမစုကတော့ 30% ဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့တတိယစုကိုပထမဆုံးဒါဟိုရွေးစပြီးတော့ရွေးချယ်ပြီးတော့မှာဖြစ်ပါတယ်နော်ဆိုတော့ကိုထမ်းမြတ်ဆိုတော့နည်းနည်းအရေးကြီးလာပြီเนาะ 10% ဖြစ်လာပြီချိန်တက်လာပြီဆုံးမအိတ်နဲ့လွယ်မယ်ဆုံးမကိုဖြစ်ပါတယ်ကျေးဇူးပါကိုထမ်းမြကိုပြန်ထည့်လိုက်ပါပြီမိတ်ရှင်ခေါ်လာပြီခေါ်လာပြီရှစ်ဖြစ်ပါတယ်ရှစ်ကိုပြန်ထည့်လိုက်ပါပြီဒီလေးနိုင်မလားစူဂျီဆိုစူဂျီဖြစ်ပါတယ်โอเคကျေးဇူးပါဆင်တက်ကိုပြန်ထည့်လိုက်ပါပြီနဲလက်မှတ်က6900ကျော်ရှိတဲ့အတွက် 0 to 6အထိရှိတယ်ပေါ့နော်ဆိုတော့ဒီမဲနံပါတ်ကတော့ခုနဗိုက်တက်ကမဖြစ်ဘူးဆိုရင်ဒီတန်ချေးရနော်ကာလာတန်ချေးရတကယ်လို့3000ရှိခဲ့ရဆိုရင် 10% ဆိုတော့3000တန်လို့ပြောလို့ရတဲ့နံပါတ်ဖြစ်ပါတယ်နော်ဆိုတော့တတိယစုတတိယစု 10% ကဲ
ကဲမာကြီးတစ်စင်းရှိနေပြီခွန်လားရှစ်လားကိုလားရှစ်ဖြစ်ပါတယ်တော့ကျေးဇူးခုခုတော့ဖြစ်မှာပါโอ้โหต้องဖြစ်ပါတယ်။အဲကျေးဇူးတင်ပါတယ်ကိုစောပါဗျာ။တောင်းခံထားပေါက်သွားပြီ။ဒီတစ်ခါမဲပေါက်သွားတဲ့မဲလက်မှတ်တတိယစုပေါ့နော်။ဒါကတော့တခုတစုလည်းရွေးရဆိုတော့တတိယစုအတွက်20ရာခိုင်နှုန်းဟုတ်10ရာခိုင်နှုန်းပါနော်။ဆိုတော့ကင်မရာအော်မှာ20ဖြစ်နေပြီမဲ့တကယ်10ရာခိုင်နှုန်းပါနော်။ဆိုတော့ကျွန်တော်ကြိုတင်လဲကြော်ညာထားပြီးသားဖြစ်ပါတယ်နော်။ဆိုတော့3189ဖြစ်ပါတယ်ခင်ဗျာ။မဲလက်မှတ်နံပါတ်က PTK 103189ဖြစ်ပါတယ်ဟုတ်ကဲ့ဒါတော့ share 10% ကိုပိုင်ဆိုင်မဲ့တတိယစုအတွက်မဲနံပါတ်ဖြစ်ပါတယ်အာ fight ticket home hope ကျွန်တော်စစ်ဆေးနေစေဖြစ်ပါတယ်ခင်ဗျခဏလေးစောင့်ဆိုင်ပေးဖို့အတွက်မေတ္တာရခိုင်ကြပါတယ်3189ဖြစ်ပါတယ်ခင်ဗျ3189ပါဟုတ်ကဲ့ခင်ဗျဒီပေါက် fight ticket မဟုတ်ပါဘူးဝမ်းသာလို့ရပါပြီဆိုတော့တတိယစု UK fundraiser စီကနေမဝယ်ထားတဲ့ဒေါ်လာပြည်သူတူပေါက်သွားတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာဆိုတော့အထူးပဲဝမ်းသာကုန်ယူပါရခင်ဗျာတတိယစုဆိုတော့ဒါစုမယ်စုကြီးတဲကိုရောက်လာပြီပေါ့နော်ဆိုတော့အတွက်အထူးပဲဝမ်းသာကုန်ယူပါရခင်ဗျာ3100ကျော်တွေပေါ့အဲ့တော့ကျွန်တော်တို့ဒါဆိုရင်ဒုတိယစုပေါ့နော် share 20ရာခိုင်နှုန်းပိုင်ဆိုင်မယ်နော်ဒုတိယစုက20ရာခိုင်နှုန်းကိုကျွန်တော်တို့ရွေးချယ်มาဖြစ်တယ်ပေါ့နော်ဆိုတော့အတွက်ဒုတိယစုကိုရွေးချယ်ပြီးတော့มาဖြစ်ပါတယ်ဟုတ်ပါဆော့ဆော့3ကိုပြန်ထည့်လိုက်ပါမယ်ဒီမြောက်ညတော့ဘောဘာဖြစ်နေဒါကြီးဒီခဏပါရှစ်ကိုပြန်ထည့်လိုက်ပါမယ်ဟုတ်ကဲ့ခုနကတတိယစုကကျွန်တော်ကြိုတင်ကြော်ညာထားပြီးသားဖြစ်ပါတယ်နော်ကျွန်တော်တတိယစုက share 10ရာ100ရာခိုင်နှုန်းဖြစ်တယ်ဒါတော့ခုနက UK fundraiser fundraiser နာမည်ကတော့ Zani Coco ပေါ့နော်သူစီကနေတဆင့်အဲဝယ်ထားတဲ့ဒေါ်လာပြည်သူကမဲပေါက်သွားတယ်လို့သိရပါတယ်အခုကျွန်တော်ရွေးချယ်မှာကတော့ဒုတိယစုဖြစ်ပါတယ်ဒုတိယစုကတော့ share 20ရာခိုင်နှုန်းအတွက်ရွေးချယ်တော့မှာဖြစ်ပါတယ်ခင်ဗျအဲ့တော့ရွေးချယ်ပေးဖို့အတွက်ကိုထမ်းမြတ်ကိုဖိတ်ခေါ်ချင်ပါတယ်ကိုထမ်းမြတ်ရေးရေးကြည့်လာပြီရိုဒီလာဟုတ်ခဏဖြစ်ပါတယ်ခဏကိုပြန်ထည့်လိုက်ပါပြီဟဲ့နည်းနည်းရမိုင်းလာမလားခုမှဆန်တဲ့ထူတာနော်ဆန်တဲ့ထူတာအခုမှမှန်တာနော်တချမ်းမမဆန်ဟုတ်ပျော်ရှင်းပြတာအမဆန်ငါဖြစ်ပါတယ်ဟုတ်ကျေးဇူးပါငါ့ကိုပြန်ထည့်လိုက်ပါပြီလေးဖြစ်ပါတယ်ကျေးဇူးပါဆရာမအဲ့တော့လေးပြန်ထည့်လိုက်ပြီ600ကျော်ဖြစ်တဲ့အတွက် 0 to 6 60ရမယ်နော်ဆိုတော့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျအာဟုတ်ကိုစောကိုနိုင်မဲ့မဲကဟုတ်ရစလို့โอเคဒီမဲကကျွန်တော်တို့ share 20% ဆိုတော့တကယ်လို့ကာလတန်ကြီးနမူနာပြောတာเนาะ3000ဆိုရင် 3,000 တန်းနံပါတ်လို့ပြောလို့ရတယ်အမလက်ထဲမှာရှိနေတယ်နည်းနည်းရရတော့မဟုတ်ဘူးเนาะငါဖြစ်ပါတယ်ငါဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဆိုတော့9459ဖြစ်ပါတယ်ခင်ဗျာ9000ကျော်ရေးကနေပေါက်သွားတာဖြစ်ပါတယ်အဲ့တော့ void ticket home hope ကျွန်တော်တို့စစ်ဆေးနေတာဖြစ်ပါတယ်ခင်ဗျာเนาะအဲ့တော့တယောက်ချင်းစီကပဲပေါက်သွားမလားခုနကအဲ့thankful 79 or thankful our heroes to pdf gain တို့อ่ะဖြစ်မလားเนาะအဲ့ဒါလေးကျွန်တော်တို့
အဲ့လေးလေးရှင်းခေါ်ပါ PDF game ကပါပြီလားမပါသေးဘူးနော် PDF game မပါသေးဘူး Thankful our heroes မပါသေး Thankful 79ကပါသွားပြီနော်9459ဖြစ်ပါတယ်ခင်ဗျ3ည PTK 105457ဖြစ်ပါတယ်အဲဒီတစ်ခါလဲတော်လာကြပြီ fight ticket မဟုတ်တော့ဘူးအေးဒီတစ်ခါတော့ကျွန်တော်တို့ရှေ့မှာတစ်ခါမှမပေါက်သေးတဲ့ဒီဒီ fundraiser စီရအောင်ပါမပါသေးဘူးပေါ့နော် Finland Myanmar Society ကလို့သိရတယ်အဲ့ကနေတစ်ဆင့်ဝယ်ယူထားတဲ့ဒေါ်လာပြည်သူကနေပေါက်သွားတာလို့သိရပါတယ်ခင်ဗျအဲ့တော့ဒါဒုတိယ suit share 20ရာခိုင်နှုန်းကိုပိုင်ဆိုင်ခွင့်ရကိုရသွားတဲ့အတွက်အထူးပဲဝမ်းမြောက်ခွင့်ယူပါတယ်ခင်ဗျဓမ္မစုပထမစုရင်းအောင်ခုန်လိုက်ရင်းအောင်ခုန်လာပြီဆိုတော့ကျွန်တော်တို့မပြန်ထည့်ဘူးပြေးပြေးတော့အရင်မထားနဲ့တော့အဲ့တော့ကျွန်တော်နောက်ဆုံးတစ်စုပဲကြံပါတော့တယ်နော်နောက်ဆုံးတစ်စုကတော့ဟုတ် sorry ငါ့ကိုပြန်ထည့်လိုက်ပါပြီရင်းနေခုန်လာလို့ကိုတော့ဝယ်ပထားမယ်ကဲအဲ့တော့ကျွန်တော်တို့နောက်ဆုံးကြံတာကတော့ပထမစုဖြစ်ပါတယ်ပထမစုကတော့ share30ရာခိုင်နှုန်းပိုင်ဆိုင်ခွင့်ရမှာဖြစ်ပါတယ်ခင်ဗျာနော်ဆိုတော့ပထမစုကိုရွေးချယ်ပေးဖို့အတွက်ကိုထက်နဲ့ကိုဖိတ်ခေါ်ကြပါလေ Please miss me the loan click ကပြောက်စီခြင်းနဲ့ဗျာအေး click ကဖြစ်မလား click ကအာဇာနီနေမှာကူတဲ့လူတွေဖြစ်မလားသူတယောက်ချင်းစီပဲဖြစ်မလားရှစ်ဖြစ်ပါတယ်ရှစ်ကျေးဇူးတင်ပါတယ်ကိုထက်မြန်ရှစ်ကိုပြန်ထည့်ပါပြီပြည့်သွားမယ်ပြည့်ပြည့်ရပြည့်လေးထား slow motion လေးနဲ့ထားပထမဆုံးကမကြိမ်ညာခင်မှာဟိုပါလေငိမ့်စော်ဦးမှာဘာကိန်းလဲငါဖြစ်ပါတယ်ဂျေဆုပါဂျေဆုပါရှင်နေခုံလာပြီဟုတ်အဲ့တော့အခုပြန်ထည့်ပါပြီအခုဆိုရင်အခု live ကြည့်နေတဲ့အထဲမှာတော်လန်ပြည်သူတွေနေနေပေါ့နော်တကယ်လို့အဲကိုဝယ်ထားတဲ့ number က98ဖြစ်နေတယ်ဆိုရင်ပေါ့နော် comment ပေးလို့လည်းရတယ်လုံခြုံရတဲ့နေရာမှာရှိရဲ account 2ဖြစ်ရင်လည်းဖြစ်ပေါ့နော်ဒေါ်လာ account ဖြစ်ရင်လည်းဖြစ်ဆိုတော့ comment လေးတစ်ချက်ပေးကြည့်လို့လည်းရတယ်ကိုရှိနှလုံးမှာဘာဖြစ်လဲပေါ့နော်ဆိုတော့အဲ့တော့98နှလုံးတော့ပေါ်ထွက်နေပြီဖြစ်ပါတယ်ခင်ဗျဟုတ်နှလုံးတွေမလောက်ရအောင်ဆမကဲဆမပက်လိုက်ရအောင်မလားဒီလိုရအောင်ရှယ်လေရှာပြီဆမလဲပါလေခင်ဗျာဆမလဲရခင်ဗျာတော့ကမထနိုင်ဘူးเนาะကျွန်တော်တို့နေအချိန်ကိုဆိုင်းလဲ哦ကြီးလေးကြီးလေးတုံးဖြစ်ပါတယ်တုံးဖြစ်ပါတယ်ဟေးကဲအဲ့တော့ကျွန်တော်တို့ခုနကလို့ comment တွေကျွန်တော်တို့ comment တွေကြည့်လို့မရဘူးပေါ့เนาะနောက်က team က comment တွေကြည့်လို့ရရင်လည်းကြည့်ပေးပါဦးเนาะ comment တွေပါ358ပေါ့အခုဆိုတာ6000ကျော်ဆိုတော့3358ထဲရဖြစ်နိုင်တယ်အဲ7358ထဲရဖြစ်နိုင်တယ်2358ထဲရဖြစ်နိုင်တယ်3358 4358 5358 6358 3356ပေါ့เนาะ4ရောက်ဆိုတော့8ရောက်ဆိုအဲ့ဒါကခုန thankful day thankful our heroes thankful 79 pdf အဲ့ထဲရလဲချက်ကောင်းဖြစ်နိုင်တယ်ပေါ့เนาะဆိုတော့အဲ့တော့3လုံးပေါ်နေပြီဆိုတော့တိုက်ဆိုင်နေတဲ့တော်လန်ပြည်သူတွေများရှိလားရှိလို့ရှိရင် comment လေးတစ်ချက်ပေးလို့ရပါတယ်เนาะဆိုတော့ကျွန်တော်အားလုံးအတူတူရင်ခုန်လို့ရတာပေါ့ဆိုတော့ဟုတ်ပြန်ထည့်ရှည်သားတော့လိုက်အောင်ကဲအဲ့တော့ကျွန်တော်တို့နောက်ဆုံးစလုံးကိုရေးပြီးဖို့အတွက်နောက်ဆုံးခဏရေးပြီးဖို့အတွက်ဆောက်ကောရေးဟုတ်ရေးကဲရေးချင်းတော့ပြောမအောင်ကျဘူးကဲလို့ပါခွန်ရှစ်ကိုလာကဲမလက်ထဲမှာရှိနေတာနော်ခုနသိန်းတပေါင်းသိန်းတပေါင်းတကယ်ကျွန်တော်သိန်းတပေါင်းကနမူနာတွက်ပေးရတယ်နော်အဲ့ဒါအများကြီးရှိနိုင်တယ်ဆိုတော့သိန်းတပေါင်းဆိုရင်သိန်းတပေါင်းတောင်းတယ်နံပါတ်ကိုရထားတာဖြစ်ပါတယ်ကွတ်တိပဲတောင်းဖြစ်ပါတယ်တောင်းဖြစ်ပါတယ်ညာဆိုတော့ void ticket ဟုတ်လားမဟုတ်လားကျွန်တော်တို့ခဏစောင့်လိုက်ပါဦးမယ်ခင်ဗျာဆိုတော့ဒီပထမစု share 300ကိုင်း30ရာကိုင်းနှုံးကိုမဲပေါက်သွားတယ်မဲလက်မှတ်နံပါတ်က
3358ဖြစ်ပါတယ်ခင်ဗျ3358ဖြစ်ပါတယ်ခင်ဗျမြန်လေးမြန်လေးဘာပြောမှန်းမသိဘူးเนาะဆိုတော့3358ပြောပါမယ်။အဲမဲရီကအဲ့လိုပေါ့ကျွန်တော်တို့အဲဒီလိုဟိုတယ်ကြီးကြီးမမမဟုတ်ဘူး။နည်းနည်းပပလေးတောင်မှမပေါက်ဘူး။မပေါက်တော့မဝယ်တော့ဘူးပေါ့နော်။နောက်ပိုင်းမှာမျောလဲ။ဒါပေမဲ့အဲ့လိုကဏ္ဍလေးတွေ့ပြီဆိုရင်တော့ဩငါများဝယ်မိရင်ကောင်းသားဆိုတဲ့လေးတော့စဉ်းစားမိတာပေါ့နော်။ဆိုတော့3358က Vite Ticket ဖြစ်မလား။အာဘလို့ထင်လဲပေါ့နော်။ဘလို့ထင်လဲ။ဖြစ်မယ်ထင်လား။ပေါက်မယ်ထင်လား။ဖြစ်ပေါက်မယ်လို့ထင်တယ်။ကိုစောကောကိုစောကောတော်တော်စိတ်ညစ်နေတယ်ပေါက်ပါလေပေါက်ပါလားမကြီးရောပေါက်ပါစေပေါက်ပါဗောပေါက်မယ်လို့ထင်နော်မောက်ပေါက်ပြီလေပေါက်ပြီလို့ထင်တယ်ဟုတ်ပြီအဲ့တော့အဖြေလေးခဏစောင့်ဆိုင်နေပါနော်ဒါမမှန်ဟင်ပေါက်တဲ့လူဒါမမှန်ပေါက်တဲ့လူကလုံခြုံတဲ့နေရာမှာရှေ့ရင်တော့လေဒါမှန်လို့ရတာဗောနော်ဆိုတော့မှန်နေတဲ့မှာတော့မတွေ့မိသေးဘူးနော်ပုတ်ပါတယ်တဲ့ခင်ဗျာ white ticket တော့ဟုတ်ပါဘူးဆိုတော့တကယ်ကိုမှဒါဝန်သားစရာကောင်းပါတယ်ဆိုတော့ global your funding အဖွဲ့ကနေတဆင့်ဝယ်ယူသွားတဲ့အဲဒေါ်လာပြည်သူတူကနေပေါက်သွားတာလို့သိရပါတယ်အဲ့တော့ global your funding ကတော့ရှေ့ရစု12စုမှာတစ်ခါမှမပေါက်သေးဘူးပေါ့နော်ဆိုတော့ဒီတစ်ခါမှာတော့သူကနေတဆင့်ဝယ်ထားတဲ့ဒေါ်လာပြည်သူကနေအဲမဲပေါက်သွားတာဖြစ်တဲ့အတွက်ကျွန်တော်တို့အထူးပဲဒါဝန်သားကိုယူပြီးပါတယ်ပေါ့နော်ဆိုတော့မင်းမပေါက်သွားတဲ့ဒေါ်လာပြည်သူများအနေနဲ့လည်းဘာမှစိတ်မပြတ်ပါနဲ့ဒီတစ်ခေါက်မှမပေါက်ပြင်မဲ့နောက်တစ်ခေါက်မှလွှဲရင်လွှဲဦးမှာပေါ့နော်ဆိုတဲ့ကကြတော့အဲ့တော့ဒါကျွန်တော်တို့ကဒီဟာကဒီဘယ်လိုပြောမလဲဒီဟာတွေကိုလိုချင်လို့ဝယ်ခဲ့ကြတာမဟုတ်ဘူးဆိုတော့ကျွန်တော်တို့ဒါယုံကြည်ပြီးသားဖြစ်ပါတယ်ကျွန်တော်အားလုံးလိုချင်တဲ့အဲမဲပေါက်ချင်တာကတော့ကျွန်တော်တို့နိုင်ငံကြီးစစ်အာဏာရှင်စနစ်ချုပ်နှိမ်ပြီးတော့မှကျွန်တော်တို့မျှော်ရည်တဲ့ပေါ့နော် Federal Democracy ဆိုတဲ့ပန်းတိုင်ကိုကျွန်တော်ရောက်သွားနိုင်ဖို့ကတော့ကျွန်တော်တို့အားလုံးလိုချင်တဲ့အရာဖြစ်တယ်ပေါ့နော်ဒီအတွက်ကိုကျွန်တော်ဒီလိုအစီအစဉ်မှာပါဝင်ပေးကြတယ်ဆိုတော့ကျွန်တော်တို့ဒါယုံအကျွမ်းမဲ့ယုံကြည်ပြီးသားပေါ့နော်ဆိုတော့အတွက်ဆက်လက်ပြီးတော့လည်းကျွန်တော်ဒီအောင်စိတ်ကိုဆက်လက်ကင်ဆွဲပြီးတော့မှကျွန်တော်အဆုံးပန်းတိုင်အထိကိုရှေ့ဆက်ပြီးတော့ဒါသွားကြရအောင်ပါလို့ကျွန်တော်အနေနဲ့တိုက်တွန်းချင်ပါတယ်အဲ့တော့ဒီနေ့မှအစီအစဉ်ဟိုပေါ့နော်စုမဲ73ခုပေါက်သွားတဲ့တော်လန်ပြည်သူ72ဦးပေါ့နော်ဒီ Thankful 79ကိုဖယ်လိုက်မယ်ဆိုရင်72ဦးအတွက်လည်းကျွန်တော်အထူးပဲဝမ်းသာကိုယူပြီးပါတယ်ခင်ဗျအခုဆိုရင်တော့ကျွန်တော်တို့ the project the key မှာကန်တူရှင်73ဦးကိုကျွန်တော်ရွေးချယ်ခဲ့ပြီးဖြစ်ပါတယ်အဲ့တော့မဲပေါက်သွားကြတဲ့တော်လန်ပြည်သူများအတွက်လည်းကျွန်တော်အထူးပဲဝမ်းသာကိုယ်ယူပါတယ်ခင်ဗျအဲ့တော့အခုမှာတော့ကျွန်တော်တို့ဒီနေ့အစီအစဉ်ရဲ့နောက်ဆုံးအနေနဲ့ပေါ့နော်ဒီနေ့မှာဒါမအားလက်တဲ့ဂျားကနေဒီကန်တူရှင်ရွေးချယ်ပွဲမှာပါဝင်ပြီးတော့မှဒါမဲနာရွေးချယ်ပေးခဲ့ကြတဲ့ဧည့်သည်တော်4ဦးနဲ့ကျွန်တော်တို့တော်လန်ရေးစကားလေးနည်းငယ်ကျွန်တော်တို့ပေါ့ပါပါပြောကြမှာဖြစ်တယ်ပေါ့နော်ဒီအစီအစဉ်လေးပြီးရင်တော့ကျွန်တော်တို့အဆုံးသတ်ပြီးဖြစ်ပါတယ်ပေါ့ပါပါနော်ဘယ်ပြုံးတာကြပါအောင်ရောက်နေပြီစပြီစိတ်ဆိုးနေရလားသူများတွေပေါက်ပဲမယ်ကိုမပေါက်လို့လားဆောကိုထမက်ကြီးဟုတ်အရင်ဆုံးပေါ့ပါပါနော်လူလူရှင်းလေးပေါ့ရှင်းလေးသူကြီးဆိုင်ရတာပဲကျွန်တော်တို့အခုလက်ရှိတော်လည်ရေးအပေါ်ပေါ့နော်အဲကျွန်တော်ခုနဒီမဲနှိုက်တဲ့ဟာလေးနဲ့တွားပြီးနှိုင်းရှင်ပြီးအောင်နော်ကျွန်တော်ပရမလှည့်တယ်ဟုတ်အားကျုံးမှန်တက်လောက်ကြတာပဲပေါ့နော်အဲအတီးတီးလောက်ကြတယ်တယောက်တစ်ခုစီနဲ့လှည့်ပြီးဖွင့်ကြတယ်နောက်ဆုံးဘိုက်တက်ကဖြစ်တယ်ဟုတ်တယ်အဲ့လိုချိန်လဲကြတော့ကျောက်တော့ဟာ73ကြိမ်နှဲ့ရမှာဟာဒီလိုမျိုးနှစ်ခါနှစ်ခါကြာနေဘယ်လိုလုပ်မလဲဒါမျိုးအတွေးတွေဝင်သွားတယ်ဒါပေမဲ့ကျွန်တော်ဆက်ပြီးသွားရမယ်ဒါကြီးပြီးအောင်ကျွန်တော်လုပ်ရမယ်ပေါ့နော်အဲ့အဖြစ်တဲ့အတွက်ဒီနေရာတွေပဲပြန်ထည့်တယ်ပြီးရင်ဆက်ပြီးလှည့်ကြတယ်အဲ့တော့တစ်ခါအောင်မြင်လိုက်တစ်ခါကြာရှုံးလိုက်ကျွန်တော်ဖြစ်တယ်ပေါ့နော်ခုနအဲဒါပေမဲ့ဒီဥစ္စာကိုအပိဋိသွားရမယ်ဆိုတဲ့စိတ်နဲ့ကျွန်တော်တယောက်တစ်လဲစီဝင်ပြီးတော့ပါဝင်ပြီးတော့စူးစမ်းကြတဲ့အခါအခုနောက်ဆုံးပိတ်အောင်မြင်မှုစီကျွန်တော်ရောက်တယ်ပေါ့နော်အဲပရမစုဒါကစမ်းပေးနိုင်တဲ့အထိပြီးသွားတယ်ဒါအောင်မြင်သွားတယ်ပေါ့နော်အဲဒေါ်လာကြီးလဲထုံနီးလကောက်မှာပဲပေါ့နော်ကျွန်တော်တို့အခုအောင်မြင်မှုတွေအများကြီးရနေကြတယ်အရှေ့ပိုင်းကာလတွေမှာကျွန်တော်ရှုံးနေတာတွေလည်းရှိမယ်ခက်ခဲတာတွေပင်ပန်းတာတွေကြမ်းတမ်းတာတွေအများကြီးရှိမယ်ဒါပေမဲ့ကျွန်တော်ဒီဒေါ်လာကြီးကိုမဖြစ်မနေလောက်ကိုလောက်ရမယ်ဆိုတဲ့စိတ်နဲ့သွားနေတာဖြစ်တဲ့အတွက်ကျွန်တော်တို့ပြန်ထားရတယ်ပြန်စူးစမ်းရတယ်အခုတော့ကျွန်တော်တို့စီစီလုံးလုံးနဲ့လှုပ်လာနိုင်တဲ့အခါအောင်မြင်မှုတွေတစ်ခုပြီးတစ်ခုရလာပြီပေါ့နော်အဲ့တော့ဒီအတိုင်းပဲကျွန်တော်တို့လက်တွဲညီညီနဲ့ဆက်သွားမယ်ဆိုရင်မင်းအောင်လိုက်ကိုတိုင်ကျွန်တော်တို့ဒါလူလူရှိမှာတူထောင်ရမယ်နေ့တွေကတရပီးတရနီးလာပြီလို့ဒါကျွန်တော်ပြောချင်တာပေါ့ဟုတ်ကျေးဇူးပါ
ေးဇူးတင်ပါတယ်ခင်ဗျာစကားပြောအရင်ကောင်းတာနော်အဲ့ဒါပဲစာရေးဆရာဒါမဲ့မကြောက်ချောင်းတော့နော်ဆက်သွားပြီကြောက်ကြောက် PDF အောင်မြင်သွားပြီ5 tickets ဆိုမှတ်သွားပြီဆရာဆရာမနုရင်မှတ်တရစကားလေးပြောကြပေးပါအောင်ဟုတ်ကဲ့ပါဘောနော်အဲ့အရင်ဆုံးပေါ့အခုဒီ project တကြီးရဲ့ဒီကန်တူးရှင်နေပေါ့နော်ကန်တူးရှင်နေဟိုပေါ့ပြောရမယ်ဆိုလို့ရှင်တော့ကျမတို့ရဲ့ဒီတော်လန်ပြီးသူတွေထဲခါမှာပေါ့နော်ဒါကန်ထူးသွားတဲ့အထူးသဖြင့်ကန်ထူးသွားတဲ့သူတွေပေါ့သူတို့အတွက်ကိုအများကြီးဂုဏ်ယူပါတယ်လို့လည်းပြောချင်ပါတယ်ပြီးတော့ဒီတချို့ကြတော့လည်းပေါ့စိတ်ပဲရှိရလေဟိုစိတ်နဲ့အားပေးတာမျိုးပဲရှိရဒီလိုမျိုးပေါ့နော်သူငွေနဲ့မတက်နိုင်တာမျိုးကိုလည်းရှိရဒါပေမဲ့သူတို့တက်နိုင်သမျှပေါ့နော်ဒီကျမတို့ရဲ့ဒီ project ဆိုလို့ရှိရင်လည်းသူတို့ဟို share ပေးကြရတယ်အားပေးကြရတယ်အဲ့လိုမျိုးပေါ့အောက်ကမန်လေးနေတယ်ပေါ့နော်အဲ့လိုမျိုးလေးရှိတယ်သူတို့တွေအားလုံးကိုလည်းအဲကျေးဇူးတင်ကြောင်းဒီနေရာနေပြောကြခြင်းပါတယ်ဒါအထူးသဖြင့်ဒီလိုအချိန်အခါရောက်လာတဲ့အချိန်မှာကျမတို့အားလုံးမြင်တွေ့နေရတဲ့အတိုင်းပေါ့ဗောနော်ဆိုသူတို့တွေရဲ့ဘိုးဘက်ကပေါ့နော်မတရားစစ်အာဏာရှင်တွေရဲ့ကြာဆုံးငန်းဆိုတာလဲဒါတရပီးတရက်ကိုကျမတို့လက်တွေ့မြင်နေရတာပေါ့နော်ဒါဟိုခါကြရင်ကိုတော့မသိလိုက်ဘူးဟာဘလို့ဖြစ်သွားပြီလေအာဒီလိုများအဲ့လိုမျိုးအရင်တော့နဲ့မတူတော့ဘူးလေအချိန်အခါတွေကအဲ့လိုမျိုးပေါ့ကျမတို့အရင်တော့ကတော့ဒါလောက်လာခဲ့တယ်မှန်တယ်ဒါပေမဲ့အရှင်တော့လှုပ်လာခဲလို့လေဒီလိုမျိုးရလက်တွေချနေတာပေါ့နော်ဆိုတော့အခုကြတော့လေပို့ပြီးတော့ဟိုအားရှိရပေါ့နော်အားရှိရဆိုတာကမတူဘူးလေဟိုသူအစင်းလန်းရောက်တဲ့ခါကျရင်အားလေးနည်းနည်းဖြိုင်းဒူးလေးတွန်းလိုက်တာနဲ့ပို့ပြီးတော့ဟိုသူတို့ရဲ့ကြာဆုံးကန်းကိုပို့ပြီးတော့ထိထိရရောက်ဖြစ်သွားတယ်လို့ပေါ့နော်အဲအဲ့လိုမျိုးပေါ့ဆိုတော့ဒါအားလုံးလည်းပြည်သူတွေအားလုံးကိုလည်းဒါကျေးဇူးတင်ပါတယ်ပြီးတော့ကျမတို့ရဲ့ဒီ fundraiser ပေါ့နော်ဟိုဖွဲ့တွေအများကြီးကိုလည်းတကယ်ကိုဒီနေရာနေကျေးဇူးတင်ပါတယ်အဲပြီးတော့ပေါ့နော်ကျမတို့အထဲကပေါ့နော်အထဲမှာရှိနေတဲ့မြန်မာပြည်သူတွေပြီးတော့ကျမတို့ရဲ့ဒီမြန်မာပေါ့နော်ဒီမိုကရေစီကောင်ဆောင်ပေါ့နော်အမေတော်ဆန်းစုကြည်ကိုလည်းကြမ်းမာစေချောင်းပေါ့နော်အမြဲတမ်းဆုတောင်းမြတ်တာပို့သပါတယ်လို့ဟိုကျမတို့အားလုံးအောင်ပွဲရတော့တကယ်ကိုမဝေးတော့ဘူးဆိုတာတော့ဒါအပေါ်ပြောနေစရာတော့မလိုတော့ပေါ့နော်အကုန်လုံးရဲ့ရှင်ထဲမှာယုံကြည်နေပြီးသားပါလို့အဲ့ဒါကြောင့်မလို့အားလုံး fighting ပါလို့ဟုတ်ဆရာမပြောသလိုဆိုတော့ဟိုအစင်းဖိန်တက်ပေးရမယ်ပေါ့နော်အစင်းဖိန်တက်ပေးနိုင်ဟိုအောက်ရောက်သွားပဲဆရာအခုဒီကျွန်တော်တို့ခု live လုပ်နေတဲ့အချိန်မှာပဲကျွန်တော်ခုနသတင်းတစ်ချက်ကြည့်လိုက်တာတကောင်းမြို့ကိုထပ်ပြီးတော့အလိုနော်ရာတိမ့်ပိုက်လိုက်နိုင်ပြီဆိုတော့သတင်းတွေလည်းတက်လာတာကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့ဒါတွေကတကယ်ဖြစ်လာတဲ့ကိစ္စတွေပေါ့နော်အခုဒီသခီးဆိုတဲ့နာမည်အတိုင်းပဲပေါ့နော်ဒီအိမ်ပြန်လို့ရတဲ့အဲဟိုအိမ်ပြန်ရောက်ပြီဆိုတော့နော်ပြန်ခွင့်ရပြီဆိုတော့သတင်းတွေဆိုတော့ခက်စိတ်စိတ်ကြားလာဆိုတော့ဒီအပေါ်မှာဘယ်လိုခံစားရလဲအဲ့ဒါလေးနည်းနည်းတော့ပြောပြပါလားကျွန်တော်စကားနေစပြောပါရင်လေဟိုကိုယ့်အနေနဲ့ပြောရရင်ဘယ်လိုပြောမလဲအတော်လိုင်းကြီးကိုလှုပ်တော့လှုပ်တယ်နော်ငါတို့နိုင်မယ်ဆိုစိတ်နဲ့လှုပ်ဝင်မယ်လေအဲ့ဒါကြီးတွေကိုတကယ်မြင်လာရတဲ့အချိန်ပါလေဟိုအော်မိတယ်ပေါ့နော်ဟိုအဲ့လောက်မြ мян ကြီးနဲ့အိမ်နေပြန်လာရဆိုငါတို့နေလဲနီးလာပြီပေါ့အဲ့လိုအတွေ့ခံစားချက်ဖြစ်တယ်ဒါမဲ့အများကြီးမားတို့ဘက်ကနေဆုံရှုံသွားတဲ့အရာတွေလည်းအများကြီးရှိတာပေါ့နော်ဘာနဲ့မှတန်ဖိုးဖြတ်လို့မရတဲ့ရဲဘော်တွေအားလုံးခေါင်းဆောင်တွေအများကြီးပဲပေါ့နော်ဆုံရှုံသွားတယ်ဒါမဲ့ဒီ၄နှစ်အတွင်းမှာအများကြီးပဲပြောင်းလဲတိုးတက်လာတယ်အရှိန်ဟုန်လည်းကောင်းလာတယ်ပေါ့နော်အဲ့ဒါလည်းအားရစရာပဲဟိုမားတော့စဉ်းစားတယ်ဟိုရက်ကဟိုအဲ့လိုအောင်ပွဲသတင်းတွေရအဲ့မှာတော့နေတော့ဒါဆိုမင်းရောဘယ်လိုခံစားရလဲအဲ့လိုအိမ်ပြန်တဲ့သတင်းတွေအခုတော့ပြန်ဖွင့်နေတယ်သူကငားထားတဲ့အိမ်ကိုပရောဂျက်လုပ်ဝင်ကောင်းလားလဲပြောနေရတယ်ဘာလို့လဲအခုလို့လေအိမ်ပြန်ကြတဲ့သတင်းတွေသိရပြီလေဆိုတော့တမျိုးကြီးတမျိုးလေးနော်အနိုင်နေရလာဆိုတော့ဒါမှမသင်ပြောသလိုပဲစိတ်မကောင်းဖြစ်စရာတွေလည်းရှိတာပေါ့နော်ပေးဆက်လိုက်ရလူမသိသူမသိပေးဆက်လိုက်ရလည်းအများကြီးပေါ့နော်ဆိုတော့အမေရခံစားချက်လေးအဲ့ဒီသတင်းလေးတက်လာရင်ဘယ်လိုဖြစ်လဲမဖြစ်နိုင်ဘူးလို့သူများရေးတွေးထားတဲ့အားလုံးတကယ်ဖြစ်တာပဲလေမယုံနဲ့ရမယုံနဲ့အတိုင်းချန်ခဲ့မှာပေါ့ကျော်ရယုံနဲ့လေဆက်လျှောက်တယ်ရောက်တယ်ဒါပဲလောပါပဲကျေးဇူးပါဆောက်ကောကိုဆောက်ကောအရင်စကားများနေတိုက်ဆိုတိုက်ပါဆိုတော့တော့မပြောခိုင်းဘူးကျေးဇူးများတင်ပါတယ်လို့ဒီ project တခီကိုအခုလိုမျိုးတို့နိုင်ရနိုင်ရပါဝင်ပန်းပို့နေအတွက်အများကြီးပဲကျေးဇူးတင်တယ်ပြီးတော့ဒီ project တခီမှာကျွန်တော်ဟိုဟာဒီလိုမျိုးပါဝင်ပေးရတာကျွန်တော်လည်းအများကြီးကျေးဇူးတင်ပါတယ်ပြီးတော့ပြည်သူတွေပြောချင်တာကအာမငင်ပါနဲ့လို့ကျွန်တော်တို့ကိုနေရာနဲ့ကိုကတတောက်တနေရာနေပြီးတော့ဘယ်နေရာပဲပါဝင်ဒါတော်လိုက်ပါပဲလို့
ပြီးတော့ကျွန်တော်တို့အခုဆိုရင်ဒီမြောက်ဒီဘက်မှာဆိုရင်ကျွန်တော်တို့view ဟာတွေတရင်တွေကိုသိပ္ပံနိုင်နေတယ်ဒီအချာလာတစ်ခုလုံးလည်းကျွန်တော်တို့ AC ထိန်းနိုင်တယ်ဒီနိုင်ငံတော်ရှိစစ်ကြောင်းကိုလည်းကျွန်တော်တို့ကောင်းကောင်းကြီးခုခံနိုင်တဲ့အတွက်ဒါဒီတော်လိုင်းရရမဝေးတော့ဆိုတာတော့ကျွန်တော်တို့ကောင်းကောင်းပြောလို့ရပါတယ်ဆိုတော့ကျေးဇူးများတည်ပါနဲ့ဟုတ်ကဲ့ပါကိုပြောပြောဆိုတော့ဟိုတကယ်ကြီးဦးနာမိတ်ပြောသလိုပဲเนาะမမျောလင့်ထားတဲ့အခြေအနေတွေကျွန်တော်တကယ်ကြီးကိုလက်တွေ့ဟိုဖြစ်လာတာပေါ့နော်ဖြစ်လာတာဒါကကျွန်တော်တို့ဟိုတစ်ခါလေခုစဉ်းစားမိရောပေါ့2023 24အခြေအနေတွေကတော့ဟိုဝမ်းသာစရာတွေများတာပေါ့နော်ဘယ်2021တို့22တို့ဆိုတော့ဟိုအဲ့တော့ကျွန်တော်ဇောနေတာလေဟိုစူးစမ်းခဲ့ကြတာပေါ့နော်ဒါပေမဲ့အဲ့တော့ဘာမှဟိုနော်လက်စုပ်လက်ကင်ပြစရာရေလည်းမရှိနော်ဟိုစက္ကန့်တစ်ခုလောက်ကိုသွားပစ်လိုက်နိုင်တယ်ဆိုရင်ပဲဟိုဝမ်းသာခဲ့ရတဲ့အခြေအနေကြီးဟိုပြောချင်တာဘာမှလည်းမမြင်နေရပါနဲ့ကျွန်တော်ဇောနေဟိုလုတ်ခဲ့ကြတဲ့အရာတွေပေါ့နော်ဟောကမ်ပိန်းတစ်ခုလုတ်ကူကြအဲ့လိုမျိုးတွေလုတ်ခဲ့ကြတဲ့ဟာတွေအခု2023 24မှာဒါဒီအသီးပွင့်တွေကိုမြင်လာရတာပေါ့နော်ဆိုတော့မပြန်တွေးချင်အဲ့တော့ငါတို့ဘလို့စိတ်တွေနဲ့အဲ့2021 22ကိုဘလို့တော့စိတ်တွေနဲ့ဖြတ်တန်းခဲ့လဲဆိုတာတခါလေကြတော့အန်လဲအန်အော်မီပေါ့နော်ဆိုတော့ဒီမြန်မာပြည်သူတွေရဲ့ဒီတော်လိုင်းကိုပေါ်ထားတဲ့စိတ်သက်ကလည်းတော်ယုံတန်ယုံတော့မဟုတ်ဘူးပေါ့နော်ဒီဆက်အနာရှင်စနစ်ကိုလွံ့မြောက်လူစိတ်ကလေနော်ဒီ2024တော့အခုဆိုဒေါ်လာဈေးတွေအဲတက်တယ်เนาะမျိုးစုံအခုဆိုသူတို့အာဒူဘီခေါ်နေရပြီဆိုတော့ကျွန်တော်တို့ပြောနေတဲ့ဇာတ်ကြီးအရင်ပြောခဲ့တဲ့ဇာတ်ကြီးအကုန်လုံးသူတို့ပတ်သက်တဲ့ရောက်ကုန်ပြီဆိုတော့ဒီလိုအခြေအနေတွေကဒါတကယ်ကြီးကိုဖြစ်လာတဲ့အခြေအနေမျိုးပေါ့เนาะဆိုတော့ကျွန်တော်တို့ဒါကြောင့်ဟိုဟိုဘယ်လိုပဲမဖြစ်နိုင်ဘူးဘယ်လိုပဲပြောပြောကျွန်တော်တို့ဟိုအဲ့လိုပေါ့เนาะစစ်တပ်ကအရင်ခိုင်တဲ့ institution ကြီးဘယ်တော့မှမပြိုလဲဘူးဆိုတဲ့ဟာမျိုးကြီးတွေကိုတကယ်ကြီးကိုရိုက်ချိုးနိုင်တဲ့အခြေအနေမျိုးတွေဖြစ်လာတာပေါ့เนาะဖြစ်လာတဲ့ခါကျတော့ဆီဆက်ပြီးတာကျွန်တော်ယုံကြည်ကြည်နဲ့ဆက်လုပ်ကြမယ်ဆိုရင်ကျွန်တော်ပန်းတိုင်ကတကယ်ကိုမလွဲမသွေရောက်လာမယ်အနေအထားမျိုးဖြစ်လာတယ်ပေါ့နော်ဆိုတော့ကိုထက်မြက်လည်းနည်းနည်းပြောပါဦးကိုထက်မြက်ဆိုဟိုဘက်လောကမှာဟိုဘက်ရက်ကွက်မှာတော်တော်နည်းနည်းကြည့်တယ်ကိုထက်မြက် posting ဆိုကိုထက်မြက်ကဒီအခြေအနေနဲ့ပတ်သက်ပြီးရောဘယ်လိုရှိလဲအဲဘယ်လိုဘယ်လိုမြင်လဲပေါ့ကျွန်တော်အားရတာလေးပေါ့နော်ကျွန်တော်တကူကြီးအားရတာလေးရှိတယ်ဟဲ့ဒါကျွန်တော်စီဒီအန်လောက်ပြီးတော့ဒီဘက်ရောက်တဲ့အချိန်မှာစစ်တပ်အကြောင်းကိုကျွန်တော်စာရေးတယ်ပေါ့စာရေးတယ်ထဲထဲကဂျုံရံဖြစ်ပြက်လေးရေးတယ်အော်ပြောရရင်တော့စစ်တပ်ကိုဆဲတယ်ပေါ့နော်ကျွန်တော်ဖဲ့တယ်ပေါ့နော်အဲ့လိုချိန်မှာကျွန်တော်နဲ့တပတ်စင်နဲ့တငယ်ချင်းတယောက်ကကျွန်တော် post out ပါလာပြီးတော့ comment မှန်တယ်ပေါ့မှန်တာကျွန်တော်တီးထားတဲ့ဟာတော့အခုမှပြောပြတာဩယူတယ်ကျုံတော့ကျုံတော့အဲ့သူကမင်းပေါ့နော်မင်းတစ္ဆာဖောက်သွားတယ်ပေါ့နော်မင်းအောက်ကဖွဲ့တယ်မင်းတစ္ဆာမရှိဘူးပေါ့အဲ့ပြီးရင်မင်းအခုလိုမျိုးလှုပ်သွားပြီးရင်မင်းဘဝကိုမင်းစဉ်းစားမိရလားပေါ့ပြီးရင်စစ်တပ်ကမင်းထင်တယ်လို့မျိုးလလကူကူနဲ့တိုက်လို့ရမယ်အဖွဲတခုမဟုတ်ဘူးပေါ့နော်ဒါကိုမင်းလည်းသိတယ်မားလည်းသိတယ်အဲသူကအဲ့လိုမျိုးကျွန်တော်ရေးသွားတဲ့ဟာကိုကျွန်တော်မှတ်ထားတယ်ပေါ့နော်မှတ်ထားပြီးတော့အခုဒါကစားလောက်ကိုင်းဆိုးအောက်ဆိုကျွန်တော်သူ့စီစာဖို့ဘယ်မျိုးသိမ့်ပြီဆိုတော့ကျွန်တော်သူ့စီစာဖို့သူ့ကိုမဘလော့ဘူးအဲပြီးရင်အဲသူကျွန်တော်ကိုဘလော့လို့မရအောင်လည်းပြောတယ်ပေါ့နော်မင်းကောက်ဘလော့ရင်မင်းမဟုတ်တန်းတရားလှုပ်ထားမှာမြတ်ကုန်ဖို့ဟာအဲ့ဘာလဲငါပို့တဲ့စာသူပို့တဲ့စာဆိုကျွန်တော်မဖတ်ဘူးအဲကျွန်တော်ပို့ကျင်တဲ့ခါကျမှသွားပို့တယ်ကျွန်တော်ပို့တဲ့ခါကျရင်လည်းအဲ့လိုပေါ့မြို့တွေတိမ့်ပြီဆိုတဲ့ခါကျပို့တယ်ပေါ့နော်အဲအခုဆိုရင်ကျွန်တော်ပို့နိုင်တဲ့ဟာကမြို့တိတိလေးတွေမဟုတ်တော့စခန်းလေးတွေမဟုတ်တော့ဒါကစားတွေပါလာပြီတိုင်းစစ်ဌာနချုပ်တွေပါလာပြီပေါ့နော်သူဘလောက်ဆဲဆဲကြောင်မကြည့်အခုသူပူလောင်နေတယ်ကျွန်တော်မပူလောင်အဲဒါတွေကလည်းတကယ်ပြောရင်တော့အဲကျွန်တော်ပြည်သူတွေအားလုံးဆိုင်နေပေါ့နော်အခုဒီ project ဆိုလည်းမမှန်လည်းပြောရင်တော့ကျွန်တော်ပြည်သူကပဲအမွေချဖို့တော့ဒီဟိုတယ်ကြီးရင်းပေးတယ်ပေါ့နော်ပြည်သူတွေကပဲရင်းပေးတယ်အဲ့ဟာ drug ကိုပြည်သူတွေကဝိုင်းပြီးတော့ပါဝင်ပေးကြတယ်အဲချို့ကလည်းငွေကြေးအချို့ကလည်းဒါဆေးရလူကအဲဒါအခုဟိုစကားလေးပဲဖြစ်ဖြစ်ပေါ့နော်ဒီလိုမျိုးလေးနဲ့မျှဝေပေးကြတယ်အဲပြီးတော့ဒီဟာနေအခုပြည့်မိတယ်ပေါ့နော်ပြည့်မိတဲ့ခါမှာတော်လိုင်းတက်ဖွဲ့တွေစီသွားမယ်တော်လိုင်းတက်ဖွဲ့တွေကလည်းဒီလူထုတွေအလုံးလုံးနေကြတယ်သူတို့တိုက်ပွဲတွေနိုင်အောင်တိုက်ရလိမ့်မယ်တိုက်ကြလိမ့်မယ်ပေါ့နော်တကယ်တော့ကျွန်တော်ကပြည်သူအချင်းချင်းကျွန်တော်တယောက်လက်အိမ်ပြန်ပို့နေရတယ်တူတူပါပဲပေါ့နော်ဟိုဆိုတာအဲကျွန်တော်ပြည်သူကြောင်းမလို့မတရားဖိနှိပ်ခံလို့တော်တဲ့ဝင်လာကြတယ်ထွက်ပြေးတင်းချောင်ကြရတယ်အခုတော့ပြည်သူချင်းချင်းမှအားကိုးပြီးတော့အိမ်ပြန်နေအောင်လုပ်နေကြပြီအခုဆိုကျွန်တော်အိမ်ဒီကားလေးဖွင့်နိုင်နေပြီပေါ့အဲ့အတွက်ကတော့ကျွန်တော်ကတကယ်ကိုလုံးဝရန်ကြည်နေဆရာပဲပေါ့နော်အခုချိန်မှာကျွန်တော်ဗာပြောပြောတင့်တယ်တင့်နေချီပြီးတော့တေးတာနာမည်တော့ပြောင်းတော့မယ်ကိုတင့်တယ်ဟုတ်ကဲ့ခင်ဗျာအဲ့တော့ကျွန်တော်တို့ဒါနောက်ဆုံးအနေနဲ့ပေါ့နော်ဒီနေ့ကျွန်တော်အမအောင်ပါတယ်ပေါ့နော်ကျွန်တော်တို့6ယောက်ရဲ့6ယောက်ကနေတီတူတွေပြည်သူတွေအခုချိန်မှာအရင်လဲစိတ်တွေလဲပင်ပန်းနေကြပြီပေါ့နော်တစ်ဖက်ကလည်းအောင်ပွဲသတင်းတွေရတာတော့မှန်တယ်တစ်ဖက်ကလည်းခုနကလိုထွေထွေကြက်တဲမှုတွေပေါ့နော်ဒေါ်လာဈေးတွေတက်တယ်မြန်မာငွေတန်ဖိုးတွေကျတယ်ဆိုတော့
စိတ်တွေလည်းပြန်ပန်းနေကြပြီဆိုတော့အဲ့တော့တို့အတွက်ကိုဒီအာပေးစကားလေးတယောက်နည်းနည်းစီပြောရင်းနဲ့ကျွန်တော်ဒီအဆီဇန်လေးကိုအဆုံးသတ်ချင်ပါတယ်လို့ဆိုတော့ကိုစောကောကနေစပြပါလားခုနအမပြောတယ်မှာအတူတူခေါ်နေရတယ်သူတို့ဟုတ်အဲ့တော့ဒီဗီဒီယိုပြောရှင်တာကအာဟိုဘာပါလဲအာမရှောနေမှာနော်ဘာလို့ဆိုတော့ကျွန်တော်တို့ခေါ်တော့ဆိုရင်ဟို UN ကစိုးရိမ်ပါတယ်ဘာညာစာပို့တယ်မှာအခုသူတို့ပြခေါ်တာဟိုစိုးရိမ်ပါတယ်လို့တော့မပြောဘူးဟုတ်ကျွန်တော်တို့အနေနဲ့တော့သူတို့ပြစိုးရိမ်ရတဲ့အချိန်တွေမှာရှိနေပါတယ်လို့အဲ့ဒါကြောင့်ပြည်သူတွေအာမရှောကြပါနဲ့ဟုတ်ကဲ့ဟုတ်ပါကျေးဇူးပါဆက်မနှူးရင်ဟုတ်ကဲ့ကျွန်မကတော့เออคุณอ่ะกูคิวมีเลยป่ะเนาะโตพ่นพี่แล้วอินเดียไหนเนี่ยแชร์บอดิกูโพสต์ดิบาเนี่ยเนาะกูคันซ่าแล้วสรุปกูดิบาแทตูป่ะเนาะกูตูรู้ไอ้สรามันเนี่ยだแม้กูดิไอ้ดูเว้ยไอ้โหลမျိုးแทตูคันซ่าเลยบาพูดแล้วสรุปดอลลาร์ยีจี้สรอกาจมารู้อารมณ์เนี่ย2ล้านแล้วมาอตูๆแทตูชินเนี่ยสรอกเลยติ๊ยอกก็อินเดียไหนเนี่ยส่วนใหญ่เจนเนี่ยดูดิแล้วไอ้โหลป่ะอ๋องาไอ้สรุปရှင်เนี่ยงาอินเดียไอ้บลูမျိုးขึ้นนี่มาป่ะเออจมารู้สรุปရှင်ไอ้ดิ2021ถั่วละกระเดะอ่ะဟိုအိမ်ကိုတနေ့မှမေးမေးတယ်ဆိုတာမရှိဘူးပေါ့နော်ဟိုအိမ်ဆိုတာထက်ကျမတို့နေတဲ့အိမ်ပြီးတော့အထူးသဖြင့်ကျမတို့ရဲ့မြန်မာပြည်ပေါ့နော်မြန်မာပြည်ဆိုတာလဲကျမတို့အားလုံးရဲ့အိမ်ပေါ့နော်ဆိုတော့ကျမတို့အားလုံးကလည်းအတူတူတရက်မှမမေးဘဲနဲ့ဟိုရှိနေပါတယ်ခြေလန်းတိုင်းခြေလန်းတိုင်းဟာကျမတို့အိမ်ပြန်မှုတော့ပါပဲအဲ့ဒီအတွက်ကိုအခုဆိုလို့ရှိရင်ပေါ့နော်ဟိုကောင်းတဲ့နေ့နဲ့လဲဒါဇက်တိုက်ဆိုလို့ကြားနေရပြီဆိုတော့ကျမတို့အားလုံးရဲ့မျှော်လင့်ချက်တွေကဒါမကြခင်ပေါ့အလုံးစုံပြေဝလိမ့်မယ်လို့ကြုံကြည့်ပါတယ်ပြီးတော့အထူးသဖြင့်ဆူတောင်းချင်တာကတော့ဒီကျမတို့ရဲ့ဒီတရားတော်ရဲဘော်စစ်တီတွေပေါ့နော်စစ်တီတွေအဖိတ်အစင်မရှိပေါ့နော်ဒါတိုက်ပွဲတိုင်းမှာလည်းအောင်မြင်နိုင်ပါစေပြည်သူတွေငြိမ်းချမ်းတဲ့စီကိုလည်းငြိမ်းချမ်းအေးမြတဲ့စီကိုလည်းသူတို့အရောက်အမြန်ဆုံးခေါ်ဆောင်နိုင်ပါစေလို့ဆူတောင်းပါတယ်လို့ရှေ့ဆက်ပြီးကျမတို့ဆက်သွားရအောင်ပါဟုတ်ကဲ့ပါကျေးဇူးပါဟုတ်ကဲ့ဘာဒီကြောင်ဆာခုရပိုင်းတော့ရမ်းပြော်တယ်လေရမ်းပြော်ရစဒီလိုခဏကကိုထမ်းမျက်နှာအောင်ပြောဖြစ်သေးတယ်ဆိုတော့စစ်သက်ကသူကညီမတမိုင်းတလျှောက်ရှေ့ကြဆုံးဖွဲ့စီလို့သူကပြောတာပေါ့ဆိုတော့ဖွဲ့စီအဲ့ထက်မှာကျောင်းသားတမကလည်းရှိပါတယ်ကျောင်းသားတမကလည်းဒီနိုင်ငံရေးအရတကယ်ကိုအကြဆုံးအဖွဲ့ကြီးတယ်မှာပါတယ်အခုချိန်ထိကျောင်းသားတမကရှိနေတုံးပဲလေဆိုတော့ဒါပေမဲ့တက်ကတော့သူကအဲ့လောက်ကြတဲ့ဖွဲ့စီဖြစ်တယ်နောက်တစ်ခါตัวละเนอินอาเนี่ยตัวตีถองท่าราบ่นอกตะคู่ยีตู้มันไม่ရှိเลยสอไม่ရှိเสียอ่ะตัวตีถองท่าราซิสอินจิเนียร์ရှိတယ်ซิสเซရှိတယ်အချောင်းยีจောင်းရှိတယ်လီจောင်းရှိတယ်ဆိုတော့เบเนียร์ရှိตัวตက်ကိုလုံးဝอินสติทิวชั่นကိုခိုင်ခိုင်ကိုတိဆောက်ထားတာဆိုတော့နောက်တစ်ခုอ่ะဒီตက်ကကျမတို့ဒီဖက်စစ်ဒေးစီမှာပညာသင်ပြန်လာတဲ့စစ်တက်ဖက်စစ်တက်กว่าဆိုတော့ကျန်တဲ့ဖက်စစ်တက်တဲ့အားလုံးကပြူလဲဝါးပြီးကဘာမှရှိတဲ့ဖက်စစ်တက်တဲ့အားလုံးကပြူလဲဝါးပြီးအခုမြန်မာပြည်မှာကျန်နေတဲ့တက်ကတကယ်ကိုရှေးဟောင်းဖက်စစ်တက်အခုကတော့အဲ့ဖက်စစ်တက်ကြီးပြူနေအောင်ထိုင်ကြည့်နေရတိတ်အားရတိတ်လားကိုကိုကိုဒီနိုင်ငံမှာတက်တန်းအရှိချာဆုံးအဖွဲ့အစည်း institution အခိုင်ဆုံးလို့ပြောတဲ့စစ်တက်ကြီးလေသူတို့လည်းဘာမှလုပ်လို့မရအောင်တနေ့တနေ့ထိုင်ငိုလိုက်ရီလိုက်လိုင်းပေါ်မှာမြင်နေရတာပဲတက်ဖို့မိုက်ဖြစ်ပြက်ရင်ပြောကောင်းတယ်အဲ့ရပြောတယ်ရင်ပြောကောင်းတဲ့နေသားလေးသိရမလားကျမတို့တွေကဖက်စစ်တွေနဲ့အတူရှင်သွဲနေထိုင်လို့မရအခုတော့ဖက်စစ်တွေပြူနေအောင်ထိုင်ကြည့်နေရတာအာပြူတွေအတွက်ဒါတမိုင်းတက်လျှောက်မှလုံးဝမရဘူးတဲ့အခွင့်အရေးပဲကျမတို့ပြပြောကြီးထိုင်ကြည့်နေရတာဒီဒီခွင့်ရေးကိုအမိရဆုပ်ကန်ပြီးတော့လုံးဝပြိုလဲသည့်အထိကျွန်တော်တို့ဆက်သွားကြဖို့အရေးကြီးပါเนาะပြီးတော့ဒီလိုကြီးပြိုလဲနေခုနသမိုင်းဖြစ်စဉ်တကယ်အကြီးမားတဲ့မြန်မာနိုင်ငံအတွက်ကိုအပြောင်းလဲဖြစ်လာမှာသမိုင်းဖြစ်စဉ်ကြီးမှာကိုယ်တိုင်လည်းပါဝင်ခဲ့တယ်เนาะခုနပြောသလိုငွေချင်းမတတ်နိုင်ပြီမဲ့လေအနည်းဆုံးမှာ RCS လုပ်တယ် post တွေပြန်အောင်လို့ဆိုတာဒါလည်းပါဝင်နေတမျိုးပဲเนาะဆိုတော့အဲ့လိုကိုယ်လည်းအုတ်တစ်ချက်သေးတဲ့ပွင့်အနေနဲ့ပါဝင်ခဲ့တယ်ဆိုတော့ခန်းစားချက်ကလေးတွေရစီခြင်းတယ်เนาะဒါကြောင့်မို့လို့ကိုယ်နဲ့သက်ဆိုင်တယ်လို့အဲတွေးပြီးတော့မှာတဆွမ်းတဲ့နေရာနဲ့ဆက်လက်ပြီးတော့ပါဝင်ချက်ဒါတက်ရှိသမိုင်းလေကျွန်တော်တို့တယောက်ချင်းစီကတက်ရှိသမိုင်းတွေပဲဒါစောက်ဖက်စရာမလိုဒါကျွန်တော်တို့ကိုယ်တိုင်ရေးနေရတယ်ကျမတို့တူတယောက်ချင်းစီရဲ့ story ကမြန်မာပြည်ရဲ့တမိုင်းပဲဟုတ်ကျေးဇူးတင်ပါတယ်ခင်ဗျအဲ့တော့ကိုထက်မြတ်ပြောပြပါဟုတ်ဟုတ်ကျွန်တော်တို့ဒီအခုတော်လိုင်းခီးကကြမ်းနေပါတော့ကြမ်းတတ်နေအကုန်လုံးမှာကိုစီကိုစီခက်ခဲရှိကြတယ်ဟိုတိတိကြီးကြီးဒါလေးတွေပဲကြွားမယ်ပေါ့နော်ဒါပေမဲ့အခက်ခဲဆိုတာရှင်းဆိုင်ဒါပေမဲ့အဲ့အခက်ခဲတွေကကျွန်တော်တို့လှုပ်လို့ဂျုံရတဲ့ခက်ခဲမဟုတ်ဘူးပေါ့နော်အာနာရှင်ရဲ့ဖိနေဘူးကြောင့်မလို့ကျွန်တော်ကဓမ္မဘက်မှာရက်တည်တဲ့အခါမှာဒီလိုခက်ခဲအများကြီးနဲ့ရှင်းဆိုင်ကြော်လွားနေရတယ်
အဲဒီကြားထဲမှာကျွန်တော်တို့အခုအမေမှုတွေရလာတဲ့အခါကျွန်တော်ဘာပဲလုပ်လို့အတူတူလုပ်ကြမယ်ဆိုတဲ့စိတ်လေးဖြစ်စေချင်တယ်ဗောနော်အခု campaign လေးလုပ်အတူတူလုပ်ကြရတယ်ကျွန်တော်ငိုစရာရှိမယ်အတူတူငိုကြမယ်ပျော်စရာရှိတယ်အတူတူပျော်ကြမယ်ဘာပဲဆဆဘာပဲလုပ်လို့မစကားတည်ပြောလို့တူတူလုပ်ကြမယ်ဗောနော်အခုဆိုကြကျွန်တော်တူတူပျော်ရမယ့်အချိန်တွေရောက်နေပါပြီဒါတွေကရှိမှကျွန်တော်တူတူမျှဝေခဲ့ကြရအောင်လည်းဖြစ်တယ်ဗောနော်အဲ့တော့ရှစ်ဆက်ပြီးတော့နိုင်ငံတနိုင်ငံမှာဗောနော်အင်အားအကြီးဆုံးကလူလူပဲဆိုတဲ့အကြောင်းကိုဒါမင်းအွန်လိုင်းလောက်ကောင်မျိုးတွေတိအောင်ဒီကောင်တွေပွားချုပ်ငိမ့်သွားသည့်အထီးဗောနော်ကျွန်တော်ဆက်ပြီးတော့အစွမ်းပြကြပါစို့မြောက်ပြီကဲမဇင်လည်းပြောပြပေါ့ကျွန်တော်တို့သူများတွေကျွန်မတော့ဟိုဒီတောက်လျှောက်ဗောနော်ပါလာပြီးတော့အခုနောက်ဆုံးချိန်မှာတခုပဲပြောချင်ပါတယ်အိမ်တကားတွေအမြန်ဆုံးပြန်ဖွင့်နိုင်ပါစေလို့ပြောချင်ပါโอเคဆိုတော့အာကျွန်တော်အနေနဲ့ကတော့ကျွန်တော်တို့ကျွန်တော်မဲပြောတဲ့စကားပဲပေါ့နော်အဆုံးထိမရောက်ရင်မလုပ်တာနဲ့တူတူအစားရရမလုပ်တာနဲ့တူတူပဲပေါ့ဆိုတော့အခုနေတာကျွန်တော်ရက်ထားပါတော့နော်ရက်လိုက်ပြီဆိုရင်ဟိုဟိုဖုန်းထဲမှာ application down လို့ပေါ့နော် 70% လောက် download လုပ်လိုက်ပြီးတော့ line ပြတ်သွားလို့ 70% လေးဖုန်းထဲရောက်မလာဘူးလीနော်ရောက်ရောက်တယ်မရောက်မရောက်နှစ်မျိုးပဲရှိတယ် 100% တရားကျွန်တော် download လုပ်ပါတော့အခုဆိုလဲ Federal Democracy ဘာလို့လဲ Sand Nation Snitch ချုပ်ငင်းခြင်းဆိုတော့application ကိုကျွန်တော် download လုပ်နေတဲ့အချိန်မှာအခု 70% လောက် 80% လောက်ရောက်လာပြီဒါကျွန်တော်တို့ force out ပေးတာလည်းမဟုတ်ဘူးဟိုမြင်နေရတဲ့ရလက်တည်းရတက်သေးပဲပေါ့နော်ဆိုတော့ဒါပေမဲ့ 100% မရောက်သေးတော့ဂျာမာကျွန်တော်ရက်လိုက်ရင်တော့အဲ့ application ကကျွန်တော်ဖုန်းထဲကိုရောက်လာမှာမဟုတ်ဘူးပေါ့နော်ဒါကြောင့်အခက်အခဲမှုတွေပြင်ပန်းမှုတွေကရှိတယ်ဒီတို့တွေအခုဆက်ပြီးတော့အုပ်ချုပ်နေတဲ့ရွေးနော်ဒီမြန်မာငွေတန်ဖိုးတွေကကြာမယ်ခက်ခဲမှုတွေကကျွန်တော်တို့စောင့်ကြိုနေကြတာပေါ့နော်ပြီးတော့ခုနကလူမသိသူမသိပေးဆက်လိုက်ရတဲ့သူရဲ့ကောင်းနေလည်းအများကြီးရှိတယ်ဒါပေမဲ့အဲ့ကြားတွေကနေပဲကျွန်တော်တို့ဘလို့ခက်ခဲတွေပဲရှိရှိဆက်လက်ပြီးတော့ဒါသွားကြအောင်မှာဖြစ်တယ်အဲ့လိုသွားမှသာကျွန်တော်တို့အနာဂတ်မျိုးဆက်အတွက်ကိုဒါကောင်းမွန်တဲ့အနာဂတ်ကိုကျွန်တော်ထားခဲ့နိုင်မှာဖြစ်တယ်ပေါ့နော်ခုနအကွေးကိုမေကွန်နိုင်နဲ့တွေ့တိုင်းကျွန်တော်အဲ့လိုအတွေးဝင်တယ်ပေါ့ကျွန်တော်မွေးလာတဲ့ချိန်မှာအကွေးကိုမေကွန်နိုင်တို့ဘယ်လိုပြောမလဲ idol idol လို့မျိုးကြားခဲ့ရတာပေါ့နော်အားចောင်းသားကောင်းဆောင်မင်းကိုနိုင်တယ်နာမည်ကလည်းမိုက်တယ်လေမင်းကိုနိုင်တယ်လူဆိုတော့เนาะအဲ့လိုမျိုးနဲ့ကျွန်တော်ကြားခဲ့ရပြီကျွန်တော်အသက်အွယ်ဒီရွယ်ရောက်လာသူနဲ့တွဲပြီးပြန်တော်လန်နေရတယ်ဆိုတော့တိတ်မဟုတ်သေးဘူးလေเนาะဆိုတော့အဲ့တော့ကျွန်တော်အသက်ကြီးလာရင်နောက်မှာကိုထက်မြတ် idol တွေပြောကြအဲ့ကိုထက်မြတ်ကအဲ့ကလေးနေတော်ပြီးတော့တော်လန်နေရပြန်လဲဆိုရင်တိတ်တိတ်ပဲမရှိဘူးเนาะဆိုတော့ကျွန်တော်မျိုးဆက်တွေနောက်ဆုံးဖြစ်ရမှာเนาะကျွန်တော်ဒီဟာကြီးနောက်ဆုံးဖြစ်ထားခဲ့ပြီးတော့နောက်နာကတ်ကိုဒီဒီလိုဖန်ခရံပြန်ပြီးပြေးရပြန်ပြီးတော့ထောင်ကြရပြန်ပြီးနိုင်ငံအချင်းသားဖျက်ရပြန်ပြီးဆိုတော့အားဒီကျွန်တော်လုံးဝမထားခဲ့ရပါနဲ့ဒီရတယ်ကျွန်တော်မျိုးဆက်နောက်ဆုံးဖျက်ရမယ်ဆိုတော့စိတ်နဲ့ကျွန်တော်ရှေ့ဆက်ကြစီချင်ပါတယ်ဒါလေးကျွန်တော်အနေနဲ့နောက်ဆုံးပြောချင်ပါတယ်ခင်ဗျအဲ့တော့ဒီနေ့အစီအစဉ်ကတော့ဒါဒီမှာပဲပြီးဆုံးပါပြီပေါ့နော်အဲ့တော့ the project the key မှာအပါအခန်းကဏ္ဍအသီးသီးကနေเนาะကျွန်တော်ပါကျေးဇူးတင်ရတာလည်းများလုံးတော့တယောက်ချင်းစီတော့ကျွန်တော်ထပ်မတင်တော့ဘူးဆိုတော့ပုံဝင်ခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုကျွန်တော်ကျေးဇူးအထူးပဲတင်ရှိပါတယ်ဒီကနေ့ရရှိလာတဲ့ရေမုံငွေတွေကဒါလက်ရှိမှာကိုပဲဒါတော်လိုင်းရေးတက်ဖွဲ့တွေစီလည်းဒါစီစဉ်နေပြီဖြစ်တယ်လို့ဆက်လက်ပြီးတော့လည်းစီစဉ်သွားအောင်ပါဖြစ်တယ်ပေါ့เนาะဒါကိုလည်းအသေးစိတ်စနစ်တကျနဲ့စီစဉ်သွားမှာဖြစ်ပါတယ်ပေါ့เนาะဆိုတော့အားကြောင့်မလို့ဒီနေ့အခမ်းအနားမှာဒါအသေးဟိုပေါ့เนาะအစအနေအဆုံးအထိကြီးစုပေးကြတယ်တော်လိုင်းပြည်သူများတယောက်ချင်းစီတိုင်းကိုရောမဟာလက်တဲ့ဂျာကမှဒီနေ့အစီအစဉ်မှာပုံဝင်ပေးကြတယ်ကျွန်တော်ဒီဧည့်သည်ညီကောင်မတို့မှ၄ဦးရောကျေးဇူးအထူးပဲတင်ရှိပါတယ်လို့ပြောရင်လည်းဒီနေ့အစီအစဉ်လေးကိုဒီမှာပဲအဆုံးသတ်ချင်ပါတယ်ဒေါ်လန်ပြည်သူများအားလုံးကျမ်းမာချမ်းသာစွာနဲ့ခရီးဆုံးအထိရှောက်လန်းနိုင်ကြပါစေလို့ဆုတောင်းပေးပါတယ်ခင်ဗျ